အားလုံးပဲမင်္ဂလာပါခင်ဗျာ Myri the channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ယခုတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုလေးကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့လေးပွင့်ဆိုင်ဆိုတဲ့စုံထောက်ဝတ္ထုတူလေးပဲဖြစ်ပါတယ်လေးပွင့်ဆိုင်ကျွန်တော်ဒီဥဆန်ရှားနဲ့နှစ်ပေါင်းများစွာအတူတကွနေထိုင်ခဲ့သည့်အတွင်တနေ့တစ်နေ့ကျွန်တော်နဲ့ဥဆန်ရှားသည်ကျွန်တော်တို့ဤတိုက်ခန်း၌ထိုင်ကစုံထောက်ပညာအကြောင်းများကိုနီနော်ပြောဆိုလဲရှိကြစဉ်အသက်25နှစ်အရွယ်ခန့်ရှိမိန်းမတစ်ယောက်သည်အခန်းသွင်းသို့ဝင်လာလေ၏ထိုမိန်းမမှာအလွန်အမင်းရုပ်ရည်ချောမောလှသည်မဟုတ်냐တော့လဲတက်တက်ရရနှင့်မွန်မွန်ရည်ရည်ရှိ၏ဝတ်ပုံစားပုံမှာလည်းဘူဆန်ဆန်ရှိချေ၏တို့ရတွင်တန်ဖုံးငွေ35ကျပ်မြထိုက်တန်သောဂရီဘာလုံးကြီးမှာမတိမတာဆက်ဖာ၍ထားဒီကိုထောက်တော့ထိုမိန်းမသည်ရှေးခါကကောင်းစားဖူး၍ယခုခါ၌စီးပွားဥစ္စာအခြေအနေဆုပ်ယုပ်ခဲ့ဟန်လက္ခဏာရှိချေ။ယင်းအမူအရာမှာအောက်တန်းစားလူမျိုးတို့၌ထင်ရှားစွာတွေ့မြင်ရတတ်သည့်ယွန်တွန်တွန်နှင့်ရှက်ကိုရှက်ကံအမူအရာမျိုးမဟုတ်ဘဲခက်အေးအေးရှိသောကိုဟန်ဖြင့်အခန်းတွင်းသို့ဝင်လာခဲ့ခြင်းဖြစ်လေသည်။ထိုမိမသည်ဥဆန်ရှားညွှန်ပြသောကလတ်ထိုင်တွင်ထိုင်၏။တူဤသုံးလုံးသောနှခမ်းနှင့်လက်တို့ကိုထောက်တည်ရှိသောသစုံတစ်ခုသောအကြောင်းကြောင့်စိတ်ထဲ၌အပြင်းထန်သုံးလုံးရရှိကြောင်းထင်ရှားပေ၏ထိုမိမသည်ကလတ်ထိုင်တွင်ထိုင်ပြီးနောက်ကျမတို့ကျောင်းဆရာမကြီးမစ္စနော်တင်ရဲ့အမှုမှာဥဆန်ရှားဆောင်ရွက်ပေးဖို့တဲ့အတွက်မစ္စနော်တင်ကကျမကိုလမ်းညွှန်လိုက်လို့ကျမလာခဲ့ရခြင်းဖြစ်ပါတယ်ရှင်စိန့်မေရီကျောင်းဆရာမကြီးမစ္စနော်တင်လားအော်ဟုတ်တယ်သူကိစ္စကလေးကိုဆောင်ရွက်ပေးဖို့တယ်သူအမှုကတဲ့အရေးမကြီးလာပါဘူးရိုးရိုးလွယ်လွယ်ကလေးပါပဲထို့အခါမျိုးသမီးကဥဆန်ရှားကအရေးမကြီးဘူးဆိုပေမဲ့ဆရာမကြီးကဖြစ်ဥဆန်ရှားအစွမ်းကိုပြောလို့ပဲမဆုံးပါဘူးရှင်ကျမကစိန့်မေရီကျောင်းမှာလက်ထောက်ဆရာမတယောက်ဖြစ်ပါတယ်နာမည်ကတော့မတ်အုံးခင်ပါတဲ့ဆရာမမတ်အုံးခင်နဲ့လားကောင်းပါပြီကိစ္စကိုပြောပါဦးမစ္စနော်တင်အမှုဟာကလွယ်တယ်ရိုးတယ်ဆိုရင်စုံနိုင်ပါလိမ့်မယ်ကျမအမှုကဖြစ်အင်မတန်ဆန်းအင်မတန်ရှုပ်ထွေးတဲ့အမှုဖြစ်ပါတယ်ရှင်ထိုကဥဆန်ရှားသည်ဝမ်းမြောက်တော့အမူအရာဖြင့်လက်ဝါးနှစ်ဖက်ကိုပို့လျက်ကောင်းပါလေရဲ့ဗျာကျုပ်တော့ထူးဆန်းလေးလေးနှက်နှဲလေးလေးရှုပ်ထွေးလေးလေးနှစ်တက်လေးပဲဗျာဂိုင်းအမှုသွားကိုပြောပြစမ်းပါဒီကမိတ်ဆွေကကျုပ်နဲ့လှုပ်ဖို့ကင်မဲ့ဖြစ်တဲ့မိတ်ဆွေကြီးကိုသိမ့်မောင်ပဲကျုပ်ကိုယုံကြည်သလိုသူ့ကိုလည်းယုံကြည်နိုင်ပါတယ်ပြောတာပြောပါဒီလိုပါရှင်ကျမဖေဖေကမူလကတော့ထောင်မူးတယောက်ဖြစ်ပါတယ်နောက်တော့တကျွန်းကအကျဉ်းသမားများကိုစောင့်ကြက်ကြီးရှုရတဲ့အရာရှိတယောက်ရဲ့ယာထူးလက်လက်တဲ့အခါရှောက်ထားလီတော့မြမာပီကထောင်ပိုင်မင်းကြီးရဲ့ထောက်ခံချက်အရအဲ့ဒီယာထူးမှခန့်ထားခြင်းခံရပါတယ်ဒီအခါမှာကျမတို့မိမေတည်ဆုံးပြီးဖြစ်လီတော့ကျမကတကျွန်းကိုဖေဖေနဲ့မလိုက်ပဲဒေါက်တာတယောက်နဲ့မန္တလေးမှာနေရစ်ပြီးကျောင်းမှာစာတင်နေခဲ့ပါတယ်။ကျမတို့ဖေဖေကလခါကလည်းကောင်းနေတော့ကျမအတွက်တလကိုငွေတရာမှန်မှန်တင်ပို့ခဲ့ပါတယ်။သို့တော်လည်းနှစ်ပေါင်းတော်တော်ကလေးကြာတော့ဘယ်အတွက်ကြောင့်လဲမသိဘူး။တလမှာ25ကျပ်30လောက်တာတင်ပို့ပြီးတစ်ခါတစ်ခါမှာလုံးလုံးတောင်တင်မပို့ဘဲနေခဲ့ပါတယ်။ဒီလိုနဲ့နေရာကတနေ့တော့ဖေဖေစီကမြမာပီကိုသူပြန်လာမဲ့အကြောင်းရန်ကုန်ကလာကြဖို့အကြောင်းနဲ့ကြီးနန်းတဆောင်ရပါတယ်ဒီတော့ကျမကဖေဖေမာတဲ့အတိုင်းရန်ကုန်မြို့ဆင်းလာပြီးစင်ဦးတန်းကကျမရဲ့ဘာကြီးဥပကြီးတို့တိုက်မှာတဲခုပါတယ်ကျမတို့ကတင်မောစိတ်သွားကြပြီမဲ့တင်မောကထွက်သွားပြီဖြစ်လို့ဖေဖေနဲ့လွဲသွားပါတယ်ဒါပေမဲ့သူ့ဝါသနာအတိုင်းဟိုတယ်တစ်ခုခုမှာတဲခုလိုက်မယ်လို့တွေးမိပြီးစုံစမ်းတော့ Royal Hotel မှာတဲခုအကြောင်းသတင်းရပါတယ်ဟိုတယ်မန်နေဂျာကဥပမြင့်ဆိုတဲ့လူကြီးတယောက်တဲခူတာဟာမှန်ကြောင်းဒါပေမဲ့ပစ္စည်းတွေကိုအပ်ထားခဲ့ပြီးချက်ချင်းထွက်သွားတာအခုထိပြန်မလာသေးကြောင်းကျမကိုပြောပါတယ်ကျမကဟိုတယ်ကိုတုံးခေါက်တိတိသွားမေးပေမဲ့ပြန်မလာသေးလို့ဒါပြောပြီးနောက်ဆုံးမှမန်နေဂျာကပလိတ်ကိုတိုင်တန်းဖို့အကြံပေးတဲ့အတိုင်းပလိတ်ကိုလည်းတိုင်ပါတယ်သတင်းစာထဲမှာလည်းကြော်ညာပါတယ်ဒါပေမဲ့အဲ့ဒီနေ့ကစပြီးခဏတိုင်ကျမဖေဖေသတင်းကိုဘာမှမကြားရတော့ပါဘူးဥဆန်ရှားရှင်သူပြောလဲမအောင်ခင်သည်ဘာပြင်၌စီးကြလာသောမျက်ရည်များကို
လက်ကင်ဘဝဖြစ်တုတ်သိမ့်လေ၏ပျောက်သွားတာဘယ်နေ့ကလဲ1929ခုနှစ်ဒီဇင်ဘာလ3ရက်နေ့ကပါရှင်အခု1929ခုနှစ်ဆိုတော့10နှစ်လောက်ရှိသွားပါပြီသူ့ဝင်းစီစလဲပစ္စည်းများကိုဟိုတယ်မှာအပ်ထားခဲ့လို့နောက်ဆုံးမှကျမလက်ကိုရောက်ပါတယ်ဒါပေမဲ့သူ့ပစ္စည်းတွေအနက်ခြေရာခံနိုင်လောက်တာဘာမှမတွေ့ရပါဘူးရှင်ရန်ကုန်မြို့ပေါ်မှာသူ့မိတ်ဆွေများရှိသလားကျမတို့တည်တလို့ဖြစ်တကြွမှသူနဲ့အတူလှုပ်ဖို့ခိုင်ဖက်ဖြစ်တဲ့ဦးကျော်ရှင်ဆိုတဲ့လူကြီးတယောက်သာရှိပါတယ်ဦးကျော်ရှင်ကဖေဖေပြန်မလာမီ4-5-6လလောက်ကလေးကရာထူးကနှုတ်ထွက်ပြီးခြာချီလမ်းမှနေပါတယ်ဦးကျော်ရှင်ကကျမကိုဖေဖေပြန်လာမယ်ဆိုတဲ့အကြောင်းကိုတောင်မှကြားမသိရပါဘူးတဲ့ပြောပါတယ်။တော်တော်ထူးဆန်းတဲ့အမှုပါပဲပဲ။ထူးဆန်းသလောက်ကျမအကုန်မပြောရသေးပါဘူးရှင်။ကြံပါသေးတယ်။1921ခုနှစ်ဧပြီလ25ရက်နေ့ထုတ်မြမအလင်းသတင်းစာထဲမှာကြော်ညာတစ်ခုပါလာပါတယ်။ဒီကြော်ညာကတောင်ပိုင်းအရာရှိဥပမြင့်ရဲ့တမီးမတ်အုံးခင်ဆိုသူရဲ့နေရက်ကိုတည်လိုပါတယ်တဲ့ကိစ္စမှာတော့မတ်အုံးခင်အတွက်အကျိုးကျေးဇူးခံစားရဖို့ဖြစ်ပါတယ်တဲ့အဲ့ဒီအခါမှာကျမမှာစိန့်မေရီကျောင်းမှာဆီယမအလုပ်ကိုလက်ခံပြီးဖြစ်လေတော့ဆီယမကြီးမစ်နော်တင်နဲ့တိုင်ပင်ပြီးကျမဤနေရက်ကိုမြမအလင်းသတင်းစာမှာပဲကြော်ညာထည့်ပေးလိုက်ပါတယ်ဒီကြော်ညာလဲထည့်ပေးလိုက်ပါရောနောက်တနေ့တော့စာတိုက်ကအထုပ်လေးတစ်ခုရောက်လာပါတယ်အထုပ်ကိုဖြည့်ကြည့်တဲ့အခါမှာအင်မတန်ကောင်းတဲ့ပလဲသလုံးကိုတွေ့ရပါတယ်။ဒီပလဲကိုမကိုလန်းကဘာဘူးဆိုင်မှာပြကြည့်တော့တထောင်တန်တယ်လို့အဖိုးဖြစ်ပါတယ်။အထုပ်ထဲမှာပလဲမှတပါးစာလည်းမပါအချိုးအချောင်းတရအောင်လဲဘာတစ်ခုမှမပါပါဘူးရှင်။အဲ့ဒီနှစ်ကစပြီးနှစ်စဉ်မေလ3ရက်နေ့တိုင်းပလဲသလုံးသလုံးကျမစီကိုစာတိုက်ကရောက်လာပါတယ်။နောက်လာတဲ့ပလဲ၅လုံးမှလည်းပထမပလဲလိုပဲအဖိုးတန်ကြောင်းနဲ့ဘာဘူးကပြောပြပါတယ်ဥဆန်ရှာကြည့်ချင်းကြည့်ရအောင်ကျမယူခဲ့ပါတယ်ဟောဒီမှာကြည့်ကြပါရှင်မအုံးခင်ဒီဂရီဘာဖြစ်ဖုံးဟုတ်ထားတော့တစ်တာကလေးတလုံးကိုဖွင့်ရပြလေရာကျွန်တော်တို့မှာအလွန်တရာအယောင်ကောင်းလာတော့ပလဲ6လုံးကိုအံ့ဩစွာဖြင့်တွေ့မြင်ကြရလေထူးဆန်းပါပေတယ်ဗျာဒီပြင်ကောဘာများဖြစ်ပြသေးသလဲဒီကနေ့ပဲဖြစ်ပါတယ်ဒါကြောင့်ဦးဆန်ရှားစီကျမလာခဲ့ခြင်းဖြစ်ပါတယ်ဒီကနေ့ဟောဒီစာကိုရပါတယ်ဦးဆန်ရှားတို့ပဲဖတ်ကြည့်ကြပါတော့ဟုပြော၍စာစောင်ကိုထုတ်ပြလေရာကျွန်တော်တို့လည်းအောက်ပါအတိုင်းဖတ်ရှုကြရလေယနေ့ည9နာရီချိန်တွင်ဂလုတ်ရုပ်ရှင်ယုံရှိမှစောင့်နေလို့မယုံကြည်ခဲ့လင်မိတ်ဆွေနှစ်ယောက်ကိုခေါ်ခဲ့နိုင်သည်မအုံးခင်မှာနှစ်နာချင်းခံရသူတယောက်ဖြစ်သောကြောင့်ထိုက်တင့်တိအားလျော်စွာယောကြည်ရဖို့ရှိပါသည်ပလိတ်ကိုမခေါ်ခဲ့လေနဲ့ခေါ်ခဲ့ရင်အချီးနီးဖြစ်လိမ့်မည်မသိတော့မိတ်ဆွေတို့သူကဦးဆန်ရှားကစမ်းပါပြီဗျာတဲစမ်းဒါထက်ဆ ्याम ကဘလို့အကြံစီရှိတယ်လဲကျမကဦးဆန်ရှားစီအကြံတောင်းဖို့လာခဲ့ခြင်းဖြစ်ပါတယ်ဒါဖြင့်သူချိန်းဆိုထားတဲ့အတိုင်းတွားဖို့ကျုပ်ကအကြံပေးတယ်မိတ်ဆွေနှစ်ယောက်ဆိုတော့ကျုပ်နဲ့ကိုသိန်းမောင်နဲ့လိုက်ဖို့ရှိတာပဲခြေစူးကြီးလာပါတယ်ရှင်ဒါဖြစ်ကျမဒီကနေ့ည6နာရီလောက်ရောက်အောင်ဒီကိုလာခဲ့မယ်။ကောင်းပြီ။ဒါထက်ကျုပ်တို့ခုမေးချင်သေးတယ်။ဒီစာကလက်ရည်ရောပလဲများပို့စင်ကလိတ်တက်ပေးတဲ့လက်ရည်ရောဆီယမရဲ့ဖေဖေးလက်ရည်များဟုတ်နိုင်သလား။မဟုတ်နိုင်ပါဘူးရှင်။ဖေဖေးလက်ရည်ကိုကျမကောင်းကောင်းမှတ်မိပါတယ်။နည်းနည်းလေးမှမတူပါဘူးရှင်။ကျုပ်လည်းဒီလိုပဲထင်တာပါပဲ။ gain 6နာရီတိတိရောက်အောင်လာခဲ့ပြီတော့ဒီစာကိုဒီမှာထားခဲ့ပါဦး။ကျုပ်ကြည့်ချင်သေးတယ်။မအုံးခင်ဒီဂျေဇူးတင်တော်မူရာဖြင့်ကျွန်တော်တို့ကိုနှုတ်ဆက်ပြီးနောက်တိုက်ပေါ်မှဆင်းတော်လေ၏။ဦးဆန်ရှားဒီပလက်ကလက်ထိုင်ပေါ်တွင်ပလက်လန်ကဆေးတံကိုဖွာရင်းဆ ्याम ထားခဲ့တော်စာကိုကြည့်လျက်ပြုတ်ကိုသိမ့်မောင်းလက်ရည်ကိုကြည့်ပြီးရေးသူရဲ့စိတ်တဘောထားကိုအကဲခတ်နိုင်တယ်ဆိုတာခမရယုံကြည်ရဲ့လား။ဟုတ်ချင်ဟုတ်မှာပေါ့ဗျာကျွန်တော်တော့မစွမ်းပါဘူး။ဒီစာကိုကြည့်စမ်းခမားဘာများအကဲခတ်နိုင်တယ်လဲကျွန်တော်ဖြစ်ဘာမှမခတ်နိုင်ဘူးဗျအသက်တွေကြည့်ချင်းအားဖြင့်သူ့ကိုယ်သူအင်မတန်မျက်နှိုးတဲ့လူတစ်ယောက်ဖြစ်ကြောင်းအတို့ဘတို့မတို့ကိုကြည့်ချင်းအားဖြင့်ပြင်းရည်တဲ့လူတစ်ယောက်ဖြစ်ကြောင်းတစ်ချောင်းငယ်နှစ်ချောင်းငယ်တို့ကိုကြည့်ချင်းအားဖြင့်မခိုင်မြဲတော့တဘောရှိကြောင်းသိနိုင်တယ်ဗျအင်းဟုတ်တုတ်တုတ်ပဲဗျို့သို့တော့
后么后果了闹家嘛地呀嘛不别。打扰慢吧嘞。该就嘛给啥嘞都可能哭戏的嘞。啊别抓来我们。下嘛给啥我没比踹来我们的呢。可别个来吧说的了嘛来吧我可别。就能够那个地勤论路越越等你了吧。拿那一块请看准吴三峡变了肉卡都一面了吗选别说是你的。吴三峡的就能飘越别多了配一个导演。下马给啥嘛对下你俩的车别是的。啊路里边看你心灵开比比啦。地老了嘛好地吧吴边都到先杀不切的苦包出来给的。吴九贤说的路哈唱歌呀那些的困难 ,AB 拉的嘛地中的那边。就送山路地开呀的。大把撇的那边。下马嘛 OK 啊把他妈不来过唱歌呀那些的困难没拉的那嘛压起的那边。地道地那切苦塞对几把啦。这那片把面嘛塞对那帮面。地路几三把拉边。表送的五把面哈人工没有不嘛。吴九贤都要得了没水系的。都多开人吴九贤是个大多不系的。都说吴九贤啊吴八面变了大过没地下把无路表变的。大比没马欧肯压的沙天马把大家马欧肯哈恁拿钱看压都得要撇得路把的。恁拿钱说的白路恁拿钱来边。都怕跟松松那段恁拿钱后背不啦。不来面压钱下来吴九贤最终比咱那这边呢，把他妈不来个傻逼压开的么好啦？对了，就个不露嘴天吃压的来说咯。吴九贤也没看没啥瑞片呢，啊偏偏龙松个第二大将，要接的包呢，嘛肯定是不来瑞不被钱偏压没了，就对米的。别那嘞，看伢白露的包压的嘞。要接被崩个土山垃圾个那边，这个所以第三个龙开的厂内东啊也有包。别那张库嘛有点高代比爷爷的那边。慢慢来嘞没训练队的车队嘞明天是吧的嘞。都说这个人家阿龙训练家有保镖。好带些嘛明夜他也等家的表。就都想慢的对嘞。干啦就都先家属请你比。这种路的带保嘛先来家的卡。嘛 OK 的李阿姨的受密家园明夜他保路都在家里。明夜他不来吴三峡个吴九贤的吴八面路十对不讲过明明夜中马红庆个人中的吴妈的军队都得挂楼楼铺家园吴八面也达到三面中吴九贤一张面的马家马家把在张内表表里特别马红庆的表送到吴八面一得到城内最多土山拉的三个月古吴三峡阿表达里呀吴三峡的三月谷独步人片列第一车刷继续留意。因三月内杀红鸡的苦意崩山谷灭崩的坡也随于他的片呀。的苦多年来每年一片这几颗表他月来亚白到那个每那片的美名也都他留意。因的美名嘛英利巴达片也他的片呀。因的马嘎那就胡森阿布杜拉胡月雷本山也他意。吴三峡的土三月谷这边了人三月嘛有地刷等些他们我套的片一干四四也即将天下多嘞一幕内米给都得三角谷也苦卡内没对内内将一幕嘛把他妈内秘密对天秘密他不母月秀推那内涵了个那西将内标逼脸三月谷等他嘞这老弟各路有心有心内明夜他谷也是比闹现在逼脸托马一马人家小卡是你家里呀困难那一托地那边呢摩托卡的自己有些那塞月月高毛多度的高伯妈先来比闹就能够你都亲个脸下马马恩肯说啦看你们后啦呼下马啊没理后吧嘞地下个这么没准尿吧呗托度的探面苏下的面龙多片就能够尿过几脸看你们不累吗呢没好吧不该你大片高保的家吧这种肉的高保的米家的卡偷偷的高口里面算毛年多了这种肉嘛米度内多样满了没的米度产多样米了没的米地给啥胡月了没的米地也都多样米胡月了没的呗
ကားပေါ်၌ထိုင်ကာလိုက်ပါသွားကြရလေ၏မော်တော်ကားသည်စူးလေဖျားလန်းတံတားကြီးကိုဖြတ်ကျော်ပြီးနောက်အရှိဘတ်သို့ချိုး၍ကန်တော်ကလေးရက်ွက်ကိုဖြတ်ပြီးလင်ကြောက်မြောင်းဘတ်သို့မောင်းနှင်သွားလေ၏နောက်ဆုံး၌အလွန်တရာခေါင်လာသောရက်ွက်ရှိနေအိမ်တိန်ရှိ၌စိုက်ပြီးလင်ကားမောင်းသမားသည်အိမ်တကားကိုခောက်တော်အခါလူတစ်ယောက်သည်လက်နှိတ်တံမီးတစ်ခုနှင့်ထွက်လာလေ၏ထိုသူသည်ကျွန်တော်တို့သုံးယောက်ကိုတံမီးနှင့်ထိုး၍ကြည့်ပြီးနောက်အိမ်သွင်းသို့ဝင်ကြရန်ခေါ်ငင်လေ၏ကျွန်တော်တို့သုံးယောက်သည်ဆီယမ်မကိုအလယ်မှထားလျက်အိမ်သွင်းသို့ဝင်သွားကြ၍အစီခံဤနောက်သို့လိုက်သွားကြရာအစီခံသည်အိမ်ပေါ်ထက်ရှိအခန်းတစ်ခန်းသို့ခေါ်သွားလေ၏ကျွန်တော်တို့အခန်းသွင်းသို့ဝင်ကြသောအခါလူတစ်ယောက်သည်ဆေးတံကိုတောက်လျက်ကလတ်ထိုင်ပေါ်တွင်ထိုင်နေရာမှကျွန်တော်တို့အားနေရာထိုင်ခင်းပေးလေ၏ထိုသူသည်အသက်30ခန့်မြောက်ရှိသေးတော်လဲဥကောင်း၌သပင်သပင်များမပေါက်ပဲထိပ်ပြောင်လဲရှိသည်ဖြစ်သောကြောင့်ရုတ်တရက်ကြီးလိုက်သောအခါတွင်အဖိုးကြီးတယောက်ဟူ၍ပင်မှတ်ထင်လောက်ပြီရင်းနေအိမ်မှာအိုမင်းဟောင်းနှန်းစွာရှိတော်လဲအခန်းတွင်း၌ခင်းချင်းပြင်ဆင်ထားသောအိမ်ထောင်မှုများမှမူဥရောပတိုက်အရာရှိကြီးများ၏အနေထိုင်ကဲ့သို့နေချင်းဖွယ်ရှိအောင်ခန်းနာတည့်ရခြင်းရှိပြီထိုသူသည်ပြူငါသောမူရာဖြင့်ကျွန်တော်တို့အားဧည့်ခံပြီးနောက်ကျွန်တော်နာမည်ကမောင်ညွန့်သိမ့်ပါတဲ့ဒီဟာကဆီယမ်မမောက်ဦးခင်မှတ်တယ်မှန်ပါတယ်ရှင်ဟောဒီကဦးဆန်ရှားနဲ့ဦးသိမ့်မောင်ပါတဲ့ကျမမိတ်ဆွေများပါပဲကောင်းပါတယ်ဗျာမိတ်ဆွေများခေါ်ခဲ့တာလည်းကောင်းပါတယ်ဒါမှကျွန်တော်ပြောစရာရှိတဲ့စကားကိုတက်တည်ဖြစ်နေကြားနိုင်ခွင့်ရှိပါတယ်တိပြင်အကြောင်းကလည်းကျွန်တော်အကူကခေါင်းမာတဲ့လူတစ်ယောက်ဖြစ်နေတော့လူများနဲ့ဝိုင်းပြီးပြောရရင်ကျွန်တော်တို့စကားအောင်မြင်နိုင်ဖို့ရှိပါတယ်ကျွန်တော်တို့တော့စိတ်ချပါခမည်းပြောသမျှစကားကိုဒီလူစုအပြင်ကလွဲပြီးမကြားပေါက်စေရပါဘူးဟုဦးဆန်ရှားကပြောလေ၏ဟိုစာကိုကျွန်တော်ရေးလိုက်စဉ်အခါကကျွန်တော်အမိနဲ့နေရက်ကိုထည့်ပေးလိုက်မယ်ကြံပေမဲ့မတော်တဆစူးစူးပူပူလူမျိုးတွေခေါ်လာချင်မလားလို့စိုးရိမ်တဲ့အတွက်လှည့်ဝတ်တဲ့တဘောနဲ့ရေးလိုက်ရတာပါကျွန်တော်ကလူတစ်မျိုးခမည်းစူးစူးညံ့ညံ့ဆိုရင်လုံလုံကြိုက်တဲ့လူမဟုတ်ဘူးဒါကြောင့်ကျွန်တော်နေတာတောင်မှကြောင်ကြပေးဆိုတဲ့အရက်မှာရှာပြီးအိမ်ငှားနေတဲ့လူပါ။ gain အလုတ်ကိစ္စနဲ့ဆိုင်တဲ့ဇကားကိုပြောကြအောင်စို့။မိုးလဲချုပ်ပါပြီရှင်။တူတူတုတ်တုတ်နဲ့အချင်းယုံပြီးပြောကြပါစို့။အရင်လိုလို့တော့မဖြစ်ဘူးထင်နေဆင်ပါ။ကျွန်တော်တို့ခြာချီလမ်းကိုတောင်သွားကြရလိမ့်အောင်မယ်။ထိုအခါဦးဆန်ရှာကဘယ်အတွက်ကြောင့်လဲဗျာ။ခြာချီလမ်းမှာကျွန်တော်ကိုကိုညွတ်တန်းရှိပါတယ်။ကျွန်တော်တို့အလုတ်ကသူ့ကိုအားလုံးဝိုင်းပြီးဖြောက်ဖြတိုက်တွန်းကြဖို့ရှိပါတယ်။သူကအခုကျွန်တော်စီမံတဲ့အချက်ကိုလုံးလုံးတဘောမတူလေတော့ကျွန်တော်တို့ညီကိုနှစ်ယောက်မနေ့ညကတော်တော်စကားများကြပါသေးတယ်ခင်ဗျ။ခြာချီလမ်းကိုတွားရအောင်မှဖြစ်ချက်ချင်းတွားကြရရင်ကောင်းမယ်ထင်ပါတယ်။တွားတာပါခင်ဗျ။ဒါပေမဲ့မတွားခင်ကျွန်တော်တို့အချင်းချင်းစီးဝါးကြိုက်သွားမှတော်ပါလိမ့်မယ်။ဒီလိုပါခင်ဗျ။ကျွန်တော်တို့အဖေကတကြွမှဒီကဆီယမ်မရဲ့အဖေနဲ့အတူတကွအချင်းသမားများကိုကြီးကြပ်ရတဲ့အရာရှိတစ်ယောက်ဖြစ်ပါတယ်။သူ့မှာတားနှစ်ယောက်မောင်ညွန့်တန်းနဲ့မောင်ညွန့်တိန်တို့ရှိပါတယ်။ကျွန်တော်တို့နှစ်ယောက်ကအမွှာမွေးခင်ဗျာလူပုံပန်းချင်းအင်မတန်တူပါတယ်။ဒါပေမဲ့လူပုံချင်းတူသလောက်စိတ်တဘောချင်းကွဲလွဲတဲ့ညီကိုနှစ်ယောက်ပဲခင်ဗျာ။သူကတော့အဖေတူပြီးပစ္စည်းအရာမှာအင်မတန်စည်းနေပါတယ်။ကျွန်တော်ကတော့အမေတူပြီးကိုယ်လည်းသုံးဆွဲချင်တယ်ပေးတဲ့ပေးခွင့်ရှိတဲ့သူကိုလည်းပေးချင်ကမ်းချင်ပါတယ်။ဒါနဲ့ကျွန်တော်တို့အဖေကြောင့်ပြောရအောင်မယ်။ကျွန်တော်တို့အဖေကသူ့ဘာကြီးတယောက်ဆုံးလို့အမွေရလေတော့အလုတ်ကထွက်ပြီးခြာချီလမ်းမှာနေနေတဲ့အချိန်ကစပြီးဘယ်လိုစိတ်တဘောမျိုးဖြစ်လာတယ်မဆိုနိုင်ဘူး။အင်မတန်ကြောက်တက်လာတယ်ခင်ဗျ။သူ့အိမ်မှာကရင်လက်ဝတ်သမားတယောက်မြန်မာလက်ဝတ်သမားတယောက်ကိုကြွေးမွေးထားပြီးတတ်တော်ဆောက်ဖြစ်နေအမြဲနေစီတယ်။တကြွန်းကပြန်လာမှပါကြောင့်တလောက်ကြောက်တက်လာတယ်ဆိုတာကျွန်တော်တို့လည်းမသွေးတတ်ဘူးသူကလည်းမပြောပြဘူးသွားရင်လာရင်လဲ6လုံးပြူတနက်ကိုခါကဘရောမှမချဘူးတခါတော့ကတစ်သား6ရောင်းနဲ့လူတယောက်ကို6လုံးပြူနဲ့သွားပြစ်မိလို့ပေါင်ကိုမှန်သွားရမှာငွေ1000လောက်ရောလိုက်ရပါသေးကောခင်ဗျာဒါနဲ့1921ခုနှစ်ကကျွန်တော်တို့အဖေမှာတကြွန်းကစားတဆောင်ရတယ်ဒီစားရတဲ့နေ့ကစပြီးကျွန်တော်တို့အဖေမှာနေ့လည်းတထိတ်ထိတ်တလန့်လန့်ညလည်းမအိပ်ဝင့်မနေဝင့်နဲ့ဖြစ်ပြီးအင်မတန်တုံလှုပ်နေဟန်ရှိပါတယ်ဘလို့အကြောင်းဆိုတာကိုကျွန်တော်တို့ကိုလည်းမပြောပြဘူးခင်ဗျာ
ကိုကသူ့မှာတရေရွက်ကြီးတဲ့ရောခခံရှိတဲ့အထဲမှာဒီလိုအိပ်ပြက်စားပြက်နဲ့တစ်ဖက်ဖက်လန့်နေရလေတော့ဘုံဘုံကြီးလဲပြီးဆရာဝန်တွေလက်လျှော့ကုန်ပါရောခင်ဗျာတညမှာတော့ကျွန်တော်တို့ဖေတီတော့မယ်လို့အသက်ငယ်နေလေတော့အရေးကြီးတဲ့စကားမှားထားเสียရှိတယ်လို့ကျွန်တော်တို့ညီကိုနှစ်ယောက်ကိုသူ့အခန်းထဲခေါ်ပါရောခင်ဗျာကျွန်တော်တို့နှစ်ယောက်ကကတင်တစ်ဖက်တစ်ချက်မှာဒူးထောက်ပြီးနားထောင်နေကြရ
ာတကြွမှာရှိစဉ်ခါကပစ္စည်းပန်းနာအမြောက်များကိုတွေ့ကြတယ်တဲ့သူကမြန်မာပြည်ပြန်လာပြီးတဲ့နောက်ဥပမြင့်လည်းမြန်မာပြည်ရောက်လာပြီးပစ္စည်းများကိုခွဲဝေဖို့စီမံကြတယ်တဲ့ဥပမြင့်ဟာရန်ကုန်ရောက်တဲ့နေ့မှာပဲသူ့စီကိုလာတယ်တဲ့ကျွန်တော်တို့ညီကိုနှစ်ယောက်မှာတော့ဒီတုံးကကြိုက်ထီရုပ်ဖျားကိုတွားနေကြလေတော့အိမ်မှာမရှိကြဘူးတဲ့ဥပမြင့်နဲ့သူနဲ့ဟာပစ္စည်းတွေခွဲဝေကြဖို့စကားပြောရကနေပြီးအဝေမသိတဲ့အတွက်အချင်းများကြတယ်တဲ့ဥပမြင့်ကသူ့ကိုပစ္စည်းတွေလျှို့ဝတ်တယ်လို့ဆွဆွဲပြီးမျက်နှာကိုလက်တီးနဲ့ထိုးတယ်တဲ့ဒီတော့သူကအနီးမှာရှိတဲ့တန်တူကြီးနဲ့ကောက်ထုလိုက်တာနှစ်ဖူးထိမိလို့တခါတည်းပွဲချင်းပြီးတေချာတယ်တဲ့ဒီဖြစ်ပျက်ကိုအစီကံကလာအာချီယာတယောက်ထဲမြင်တယ်တဲ့ဒီတော့အဖေကဥယျာဉ်တောင်မှာညတွင်ချင်းတွင်တူပြီးဥပမြင့်အလောင်းကိုမြုပ်လိုက်တယ်တဲ့အာချီယာကိုတော့ငွေ2000ပေးပြီးဘင်္ဂလားပြန်ပို့လိုက်တယ်တဲ့ဒါပေမဲ့တကြုံကရခဲ့တဲ့ဘန်နာတွေဟာတကယ်တော့ဥပမြင့်နဲ့တဝက်ပိုင်ဆိုင်ခွင့်ရှိတယ်တဲ့ဥပမြင့်မရှိတဲ့နောက်သူ့တမီးတယောက်မတ်အောင်ခင်ဆိုတာကြံရစ်တယ်လို့ကြားလေတော့သူရတဲ့ရခွင့်ရှိတဲ့ဝေစုကိုပေးမယ်လို့ကြံစီခဲ့ပေမဲ့နှမျောတဲ့အတွက်ကြောင့်မပေးရဘဲဂနေ့ထက်ထိသူ့လက်ထဲမှာရှိနေတယ်တဲ့ဘန်နာတွေကိုလွတ်ဝတ်ထားပြီးအဲ့ဒီအထဲကပလဲဆက်နှလုံးကိုဒါတူထုတ်ပြီးယူသေးတယ်လို့ပြောပြီးကွီနိုင်းပလင်းကလေးနဲ့ထည့်ပြီးထားတဲ့ပလဲဆက်နှလုံးကိုကျွန်တော်တို့လက်ကိုအပ်တယ်ခင်ဗျအပ်ပြီးတဲ့နောက်ဘန်နာတွေလွတ်ဝတ်ထားတဲ့နေရာကိုကျွန်တော်တို့ကိုပြောမယ်လို့သူ့နာချင်းကကြဖို့ပြောတော့မှာပဲကျွန်တော်တို့အဖေကဘရင်ပေါက်ကကြီးလိုက်ရမှာမျက်လုံးတွေပြူပြီးသွားတယ်ဒီတော့ကျွန်တော်တို့ညီကိုနှစ်ယောက်ကဗရင်ပေါက်ဘက်ကြည့်လိုက်တော့လူတစ်ယောက်ကအပြင်ကနေပြီးအခန်းထဲချောင်းကြည့်နေတာမြင်လိုက်ရတယ်ဗရင်ပေါက်ကမှန်တကားဖြစ်လေတော့သူ့နှာခေါင်းနဲ့မှန်နဲ့ထိနေလို့နှာခေါင်းကြီးပြားနေတာကိုကျွန်တော်အခုတော့မြင်မိသေးတယ်ဒီတော့ကျွန်တော်တို့ညီကိုနှစ်ယောက်ကထပြေးပြီးဗရင်ပေါက်ဖွင့်ကြည့်တော့ဟိုလူမရှိတော့ဘူးခင်ဗျဒါနဲ့အဖေစီပြန်လာလေတော့ကျွန်တော်တို့အဖေအသက်မရှိတော့ဘူးခင်ဗျာတေခါနီးဆဲဆဲမှာသူ့ဘန်နာတွေလွတ်ဝတ်ထားတဲ့နေရာအရက်ကိုပြောမယ်လို့လှုပ်တော့ဟိုလူနောက်ဆက်တာနဲ့မပြောလိုက်ရတော့ပဲအသက်ပြောက်သွားပါရောခင်ဗျာဒါနဲ့ကျွန်တော်တို့လည်းဘန်နာတွေထားတဲ့နေရာကိုမတိလိုက်ရဘူးခင်ဗျာဒါနဲ့ကျွန်တော်တို့နေရာဟိုညကမီးအိမ်တစ်ခုနဲ့ပရင်ပေါက်နားသွားကြည့်ကြတော့ဟိုလူရက်ပြီးချောင်းကြည့်တဲ့နေရာမှာထူးထူးဆန်းဆန်းခြေရာတစ်ခုတွေ့ရတယ်ခင်ဗျာခြေတစ်ဖက်ကတော့ပိုးဖက်နှက်ခြေရာတဖက်ကတော့ဝိုင်းဝိုင်းကြီးခင်ဗျာတစ်သားခြေတော့ပေါ့ဟုဦးဆန်ရှားကပြော၏ဒါနဲ့သူပါရဲ့ဗျာကျွန်တော်တို့အဖေရဲ့ဇာပနကိစ္စပြီးတဲ့နောက်ဥယျာဉ်တစ်ခုလုံးအနှံ့အပြားသူးဆွပြီးရှာလိုက်ကြတာဗန်နာဆိုလို့တပြားတစ်ချက်မှမတွေ့ဘူးခင်ဗျာအဲ့တလို့အကုန်အစင်မတွေ့ပေမဲ့ပလဲဆက်နှလုံးကတော့ထုတ်ပြီးဖြစ်တဲ့အတွက်ဥပမင်းရဲ့သမီးမှတ်အောင်ခင်မစင်းရဲရလေအောင်တနစ်ကိုသလုံးကျပေးဖို့ကိုကျွန်တော်ကအကြောက်ခံပြောတဲ့အတွက်အကိုကြီးကတဘောတူပြီးနှစ်စင်ပလဲသလုံးကျမှတ်အောင်ခင်စီကျွန်တော်ပို့ခဲ့တာပါပဲဗျာကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ဖို့မဟုတ်ပါဘူးခမည်းပစ္စည်းကိုခမည်းစီပို့ပေးတာပါဒါပေမဲ့ရှင်တို့မပေးဘူးဆိုရင်ကျမတိတော်တိရမယ်မဟုတ်ပါဘူးရှင်မှန်တာပြောရမယ်ဆိုရင်ကျွန်တော်တို့မှလည်းအမွေရတဲ့ပစ္စည်းတွေအပုံကြီးပါပဲခမည်း၃လောက်ဆွဲလောက်ရှိပါတယ်။သူများပစ္စည်းကိုမတရားတစ်ဖြစ်မလို့ချင်ပါဘူး။ခက်တာကကျွန်တော်နောင်တော်ကြီးကဒီလိုမဟုတ်ဘူးခင်ဗျ။ဒါနဲ့ပြောရအောင်မယ်။ကျွန်တော်ကတော့ရတဲ့အမွေကလေးနဲ့ပဲခြေနဲ့ပြီးအကူနဲ့အိမ်ခွဲနေခဲ့တယ်။သူကတော့ဘန်နာတွေကိုမတွေ့မနေဘူးဆိုတဲ့တဘောနဲ့6နှစ်လုံးလုံးဆက်ပြီးရှာခဲ့တယ်ခင်ဗျ။တော်တော်အပင်ပန်းခံတဲ့လူ။သူ့အပင်ပန်းခံလို့လည်းကျေစုခံရပေတာပဲ။ဩနောက်ဆုံးကျတော့တွေ့တယ်ဟုတ်စား။ဟုတ်ဦးဆန်ရှားကပြောလေဤမနေ့ကပဲတွေ့တယ်ခင်ဗျာဒီလိုပါခင်ဗျာဥယျင်ထဲမှာတော့ရှာလိုက်တာနှံ့နေပြီအိမ်ထဲတစ်ခုပဲကျန်တော့တယ်မနေ့ကတော့အကိုကြီးကမျက်နှာကျက်ပေါ်တက်ရှာဖို့အကြံရလေတော့ကျွန်တော်နဲ့နှစ်ယောက်မ
နှစ်နဲ့ချက်ကိုဖောက်ပြီးရှာလိုက်တာတန်တစ်တာနဲ့အတူပန်းနာတွေကိုတွေ့ပါရောခင်ဗျာတွေ့တွေ့ချင်းမအောင်ခင်စီကိုကျွန်တော်စာရေးလိုက်တာပါပဲဒီစာရေးတော့ကသူ့ကိုတော့ကျွန်တော်မတိုင်မြင်ဘူးသူသိရင်ကန့်ကွက်အောင်မှာမဟုတ်ချခင်ဗျာအဲ့ဒီတော့ကျွန်တော်တို့ဒီကလူစုအလုံးအင်းနဲ့ဒီကနေ့ညချီတက်ပြီးအကိုကိုညွန့်တန်းကိုစကားစစ်ထိုးကြဖို့ပါပဲခင်ဗျာကျွန်တော်တို့က၄ယောက်သူက၁ယောက်ဆိုတော့အေကံမုတ်ချကျွန်တော်တို့နိုင်ပြီးသားပါပဲဒီဘန္နာများဟာကကျွန်တော်တို့ညီကို၂ယောက်ကတဝက်ဆ iam မအုံးခင်ကတဝက်ဆိုင်ပါတယ်ခင်ဗျာကျွန်တော်တို့မှာယခုလိုထူးဆန်းသောအဖြစ်အပျက်များကိုကြားရတဲ့ဖြစ်စိတ်ငြိမ်းကရှိနေကြရာဦးဆန်ရှားတီထိုင်ရာမှထ၍တော်ပါပြီတဲ့ဗျာခမားပြုတ်မှုပုံဟာအစမှအဆုံးချီးမွမ်းထိုက်ပါပြီတဲ့ဂိုင်းတော်တော်လေးမိုးချွတ်သွားပြီခြာကြည်လန်းသွားရဖြစ်သွားကြအောင်စုဗျာကျွန်တော်တို့ဒီအိမ်ပေါ်မှဆင်းလာကြ၍အိမ်ရှိ၌ဆောင်လျက်ရှိသောမော်တော်ကားပေါ်တို့တက်ကြပြီလင်ခြာကြည်လန်းတို့မောင်းနှင်လာကြလေ၏ကိုညွတ်တန်း၏နေအိမ်မှာကိုကျော်ရှင်လက်ထက်မှဆောက်လုပ်ထားခဲ့သောအုတ်နယံဖြစ်ကာယံလျက်ခိုင်ခန့်သောတန်တကားကြီးတက်ထားသည့်ဖြစ်သောကြောင့်လုံခြုံစေခြင်းအတွက်အရေးတကြီးဆောက်လုပ်ထားခြင်းဖြစ်ကြောင်းထင်ရှားပေ၏ကားဆိုင်ပြီးနောက်ဟွန်းတန်ပေးလိုက်သောအခါတွင်လူတစ်ယောက်သည်မှန်အိမ်တစ်လုံးနှင့်ဝင်းတကားသို့လာ၍စုံစမ်းမေးမြန်းလျာကိုညွတ်သိန်းကိုမြင်သောအခါ၌ဝင်းတကားကိုဖွင့်ပေးလေ၏မင်းတို့ဆရာဘာလုပ်နေသလဲတနေ့လုံးအိမ်ပေါ်ကမစင်ဘူးခမထမင်းချက်တဲ့ဒေါ်ဆန်ကပြောတော့ထမင်းတော့မစားဘူးပြောတယ်နေများမကောင်းလို့ထင်ပါရဲ့ထို့နောက်အစီခံသည်အစီခံသေးသို့ဝင်သွားလေရာကျွန်တော်တို့လူစုသည်အိမ်ရှိမှအိမ်သွင်းတို့ဝင်ကြလေ၏ကိုညွတ်တန်း၏နေအိမ်မှာအတော်အတန်ကြီးမား၍ဥယောဘတိုက်သားအရာရှိကြီးများ၏နေအိမ်များနှင့်မခြားမနာခံနာချင်းရှိတော်လဲကြီးမားသောနေအိမ်တို့မိဒီမှာမီလင်းအောင်ထုံးမသာလျှင်နေချင်းဖွဲရာတင့်တယ်စွာရှိတတ်သည်ဖြစ်ရာရင်းအိမ်ကြီးမှမူခလုံးမတိုက်မိယုံလောက်သာလျှင်မီးထွန်း၍ထားသည်ဖြစ်ခြောက်ခြောက်တွဲတွဲနှင့်တိတ်ဆိတ်သောရက်ွက်တွင်တိတ်ဆိတ်လွန်ရသည်ဖြစ်ရကကျွန်တော်မှဝင်းအတွင်းတို့ဝင်းခါဆအခါကပင်ဆဲ့ဤညှိုးငယ်ခြင်းဖြစ်မိချေ၏ဆ iam မတ်ခင်အုံးမှလည်းထိုနည်းတူရှိသည့်လက္ခဏာနှင့်ကြက်တိန်မွေးခြင်းများထသည်ကိုပင်ကျွန်တော်တွေ့မြင်မိလေ၏တကားမှုမှတပါထမင်းချက်တော်မိမကြီးတယောက်နှင့်အခြားအစီခံတယောက်ရှိသေးသည်ဖြစ်ရာမိမကြီးသည်ကျွန်တော်တို့ဝင်သောအခါ၌မိဖို့ကြောင့်မှထွက်လာ၍ကိုညွတ်သိန်းအားနှုတ်ဆက်ပြီးလင်အကိုကိုညွတ်တန်းမှယနေ့တစ်နေ့လုံးအိတ်ခမ်းတွင်းမှမထွက်ကြောင်းမိမိအထင်မှနေမကောင်းရှိနေသည်ဟုထင်ကြောင်းသို့သောကိုညွတ်တန်းဆိုသူမှာအစီခံများကမေးလာမြန်လာပြုလုပ်ခြင်းကိုအယောဝင်သည်ဟုထင်မှတ်၍မကြိုက်တတ်သောကြောင့်မမေးမြန်းဝတ်ပဲရှိနေခဲ့ကြောင်းနဲ့ပြောပြလေ၏ထိုအခါကိုညွတ်သိန်းကထိုမိမကြီးအားမိမိတို့လာရောက်ကြောင်းကိုသွား၍ပြောရန်စေခန်းရာတွင်မိမကြီးသည်အိမ်ပေါ်သို့တက်သွားလေ၏တခဏမျှကြာသောအခါမိမကြီးသည်အိမ်ပေါ်မှဆင်းလာ၍ကိုညွတ်သိန်းကိုခေါ်ရမရကြောင်းနဲ့ပြောရာတွင်ကိုညွတ်သိန်းလည်းထိတ်လန့်ဟန်လက္ခဏာဖြင့်ကျွန်တော်နှင့်ဦးဆန်ရှားကိုခေါ်လျက်အိမ်ပေါ်သို့တက်ကြလေ၏မအုံးခင်မမူမိမကြီးနဲ့တူအိမ်အောင်၌ကြံနေရစ်လေကျွန်တော်တို့ဒီအိတ်ခမ်းသို့သွားကြ၍ကိုညွန့်သိန်းကအကိုကြီးအကိုကြီးဟုတခွန်းထက်တခွန်းအတန်ကျေစွာနှင့်ဟစ်အော်ကခေါ်တော်လဲတိတ်ဆိတ်စွာရှိနေလေထိုကားဦးဆန်ရှားသည်ကျမ်းပေါ်၌ဒူးထောက်၍အခန်းတကားတော့ပေါက်မှချောင်းကြည့်ရာဟိုက်ဟုဆိုပြီးနောက်ကိုသိမ့်မောင်ကြည်စမ်းပြို့ဟုကျွန်တော်အားပြောလေကျွန်တော်သည်ဦးဆန်ရှားနီးတူဒူးထောက်ကတော့ပေါက်မှချောင်းကြည့်သောအခါတွင်ရုတ်တရက်ဦးကောင်းကြီး၍ကြောပြင်း၌ဖြန်ကနေဖြစ်သွားလေ၏အခန်းပရင်ပေါက်သည်ပိတ်လျက်ပင်ရှိတော်လဲမှန်တကားသက်သားသည့်ဖြစ်သောကြောင့်ထွက်ပေါ်ဆဖြစ်သောလ၏အယောင်သည်မှန်တကားကိုဖောက်ဝင်၍ကလထိုင်ပေါ်၌ငုတ်တုတ်ထိုင်လျက်ရှိသောကိုညွတ်တန်း၏မျက်နှာပေါ်သို့တဲ့တဲ့ကြားရောက်လျက်ရှိလေ၏ထိုသူသည်ကလထိုင်ပေါ်၌ထိုင်လျက်ပင်ရှိတော်လဲဦးကောင်းမှတစ်ဖက်သို့ငိုက်ဆိုင်ကြလက်ရှိရာသူ၏မျက်နာမှာရေမောလက်ရှိနေပြီးတကယ်သို့သွားများကိုဖိလက်ရှိနေလေ၏ထိုသူသည်ကိုညွတ်သိန်းကဲ့သို့ပင်ထိတ်ပြောင်လက်ရှိ၍မျက်နာချင်းလည်းတူလာသည်ဖြစ်သောကြောင့်ကျွန်တော်သည်အနီး၌ရက်နေသောကိုညွတ်သိန်းကိုပင်လှည့်ကြည့်လိုက်မိသေး၏ဘာဖြစ်တာလဲဦးဆန်ရှားသိနေတာဗျ
过年得麻木，交代多条皮草浆，长期也人生来适应。吴三下的得家伙动员几道卡，啊，对嘛，面都恰大家对阿姨。偷看着那的，啊，看得家伙的边的，阿公动员碰家里呀，得家来搬到里。偷看着那的，啊，看对路搬到家里，吴三下的在米克老公听了一段，得看路听了越多呀。这种嘛教育起码啊当爱的大家也可以理。过年当手中嘛大都被他拍来我的那把汗洗的片都一爱看对那边但谁是不能面片别那来去呀谁不能得了你江宝那来你的片都不能嘛谁也都的江宝对拍来洗你的。无声下的不能够告诉男校院这种啊男子呀手下变成了那个对呀的片爱都放谁也不能撇掉地下里。一看他那许多面的艰难木路地要问大有面许多啊抱怨的哭戏里呀。那样那个离开的时候就得回顾对下里。过年答应老妈是不会的哭你是跟了太婆那在酒里无高爱塞家里。是不会不耐木叫乐感得他到战斗的场戏里。啊老一人把那个石鼓的月鼓偷拆他呀吴三下的偷石鼓鼓高有技术的人雷本山湖的石楼面也他的个对呀的片真的一面拿过蓝月纪里。偷开真的个别那里边在路地的老婆边哦就挺大呗。都表了啊老一那月老奶苏文里的苏记的窗户弄月边里。在土山的木巴克那边，这片龙龙南门的那样片那边，家里手里片那边高边，家里心里吧下几页，龙龙鸡心铺奶奶老六娃肉的，过年对妈母按阿点算的，买爷爷心里呀嘛，有的也是离家来远，八大米票就都搬那里了八大米，好的阿包干那边就都吃有家了呗，没媳妇八大米。慢慢的，他们若搬那照片，把大狗嘛比，没那个白钱老，他们若吃有价的嘞。伢谁来老西比，这脑袋偏要，都来看那个白比那一大白。大皮，过年当个闹钟，先来来面样都下，他们不？好吧嘞，俺们不那个这脑个面，阿母下欧嘛那边，给啥么西吧乌边，盘钱来看那不？爸爸皮皮把肋骨单切背不着，我的牙齿里嘞。过年前，他们还在做别的，就都离家被送里面。过年前的，母猪母喂许多母羊呢，无声下是看到给啥个上月牙，因爸妈生多里。干个对毛，本来就没有没生阿们呢，就都老老婆请伢的表，阿母家都开悠悠爸爸，大伯妹就听到他们不比那里么拉到么地步。地母那边有了，慢慢的，看看和小弟小妹吃鸭肉小公爸们，年年个里好好嘛谈三毛红，就先别爸们。看，把他们吃个，地路下地看太个，百年的文笔，百年的出多的来的，身上不虚的。地的家下，没人家个那个被他来的，就都地下的，特别不填报告的，不填报告来对我个人吃他的。大伯妹，爹爹恰恰计较红烛，后表来无声下地，不能包裹盆来，爹恰说继续来意。头脑好，不能包嘛吃下对的表，明年伢个毛里都灰灰家的寒家的，吃下个三枚表，得拍个六七下，得拍个弯弯机，好几人，肩膀嘛来对的，好的嘛，是不会拿嘛来对的，别那吃下来的弯弯机。得打起到薄边个地方耶，大伯妹，都掉车了么？好不？阿婆掉把的嘞，都婆家也不能进来骗了的路标，打在个地方，地不能包要昂，阿哥那边可没等来帮么啦？没等来帮边，阿婆家那边就别抢人个边，地路偏等来老板耶，大伯妹，都得打到后把边，都婆家个边，地看这个乌中要昂，百年的文了的这嘞。慢呢，得打起了的马车，都破老的路个，大笔出山呢。标山把红边，得家来背他嘞，不然包来背他嘞。都别个那边回来的那边，
ချုပ်အရင်ကပြောဘူးတဲ့နေ့တိုင်းစဉ်းစားကြည့်မှာပေါ့ဗျာတစုံတစ်ခုတော့ကိစ္စကိုဆင်ခြင်တဲ့အခါမှာလုံးလုံးမဖြစ်နိုင်တဲ့အချက်တွေကိုဖယ်ရှားပြီးတဲ့နောက်ကြံတဲ့အချက်ဟာဘလောက်ပဲဖြစ်ဖို့လမ်းမရှိပေမဲ့အမှန်ဖြစ်ရမယ်လို့ကျုပ်ပြောဘူးတဲ့မဟုတ်လားဒီလူဟာတကားပေါက်ကမဝင်ကြောင်းကျုပ်တို့သိရယ်ပရင်းပေါက်ကမဝင်ကြောင်းလည်းကျုပ်တို့သိရတယ်ဒီခန်းထဲမှာစောစောကဝင်ပြီးပုံနေတယ်လို့တွေးရအောင်ဟာကလည်းဘယ်မှာမှပုံနေလောက်ဆံမရှိဘူးဒီတော့ကသူ့ဘယ်လန်းကဝင်တယ်လဲတဲ့အိမ်ခေါင်မိုးကဖောက်ဝင်มาပေါ့ဗျာအစ်စ်ပဲဒီတနည်းပဲသူဝင်ဖို့ရှိတယ်ဂိုင်းဒီခန်းတော့တော်လောက်ပြီမျက်နှာကျက်ပေါက်ကတက်ပြီးဘန်နာလျှော့ထားတဲ့နေရာကိုရှာကြည့်ကြအောင်စုဗျာဦးဆန်ရှားဒီအသင့်ယူလာခဲ့သောလက်နိတ်တမီးကိုကန်လက်လှေကားမှတက်ပြီးလင်မျက်နှာကျက်ပေါက်တို့ဝင်သွားလေရာကျွန်တော်လည်းနှောက်မှလိုက်ပါသွားလေဤမျက်နှာကျက်ပေါ်တို့ရောက်ကြသောအခါဦးဆန်ရှားဒီလက်နိတ်တမီးဖြစ်ထိုးကြည့်လေရာသစ်သားခင်နာတော်ကျန်းပြင်၌နှစ်ပရိစေတရှည်လျားစွာတင်နေခဲ့သောမြူမုံများဒီထူထပ်စွာရှိနေသည်ကိုတွေ့ရှိရလေ၏တခုတော့ down night က4000ပုံတရံရှိသောအကွက်ငယ်တစ်ခုမှာမြူမုံမရှိဘဲပြောင်လဲရှိနေသည်ဖြင့်တစ်သားထားသောနေရာဖြစ်ကြောင်းထင်ရှားပေ၏အိမ်မိုးမှမူတစ်သားအုတ်ကျွတ်ဖြင့်မိုးထား၍အပေါ်တို့တက်နိုင်သည့်တကားကလေးတစ်ခုလည်းရှိ၏ရင်တကားမှာစင်ချေလျှောရှိနေသည့်အပြင်အံဖုံးတစ်ဖွဲပြုတ်လုထားသည့်ဖြစ်သောကြောင့်မိုးရေစည်းဝင်နိုင်ရန်မတက်နိုင်ချေဦးဆန်ရှားဒီတကားငယ်ကိုတွန်းကြည့်လေဒီကိစ္စမှာလူနှစ်ယောက်ကြံ့စီတာနဲ့တူတယ်ပထမလူကဒီပေါက်ကဝင်နေဒုတိယလူကပရင်းပေါက်ကကျိုးနဲ့ဆွဲပြီးတက်ဟန်တူတယ်ဂိုင်းဒီပေါ်မှာခြေရခန့်ကြည့်ကြအောင်ဆိုဦးဆန်ရှားဒီမြူမုံများထူထပ်စွာဖုံးလျက်ရှိသောကျမ်းပြင်ကိုလက်နှိပ်တမီးဖြင့်ထိုး၍တေးချစွာကြည့်ရှုရာတွင်အံ့ဩလှသောမျက်နှာထားဖြစ်ပေါ်လာလေ၏အကြောင်းမူကားရင်းမျက်နှာကျကျမ်းပြင်၌ခြေရများအနံ့အပြားရှိနေပြီးရင်းခြေရများသည်အလွန်သေးငယ်လှသဖြင့်ကလေးငယ်တယောက်ဤခြေရနှင့်သူလှပေသောကြောင့်ပေသည်ဘဲနှင့်လေဗျာဦးဆန်ရှားကလေးလေးခြေရတွေပါကလားဒီအလုတ်ဟာကလေးလုံနိုင်တဲ့အလုတ်လားဗျာကျုပ်လည်းပြုံးကနေဆိုတော့တလိုပဲသွေးမိလို့အင်မတန်အံ့ဩပြီးသွားတယ်ဒါပေမဲ့အခုတော့ကျုပ်စဉ်းစားရပါပြီဂိုင်ဂိုင်ဒီပေါ်မှာတလောက်ကြည့်ရင်တော်လောက်ပါပဲစင်းကြပါစို့အောက်ခန်းတို့ရောက်ကြတော့ခါဘဲနဲ့လေဗျာခမရသွေးချက်ကိုပြောပြစမ်းပါဦးကြားပြစီဗျာခမရလဲကျုပ်နီးတွေအသိသားပဲဗျာတခါတလေလဲကို့ဟာကိုတွေးအောင်တော်အောင်မပေါ့ကျွန်တော်ဖြစ်ဘယ်နည်းနဲ့မှမသွေးတတ်ဘူးဗျာအခုမသွေးတတ်သေးရင်တော်တော်ကြာတော့ရှင်းလင်းလိုက်မယ်ပေါ့ဗျာဂိုင်းဒီခန်းကိုကျုပ်သေးသေးချာချာကြည့်စမ်းပါဦးမေထို့နောက်ဦးဆန်ရှားသည်မှန်ဘလူးနှင့်ပေချိုးတစ်ချောင်းကိုအိတ်သွင်းမှထုတ်၍ကျမ်းပေါ်၌လေးဘက်ထောက်ပြီးလျှင်နှစ်ဖူးနှင့်ကျမ်းထိလို့မတက်ရှိသည့်တိုင်အောင်ဆေးဆက်သေးချစွာကြည့်ရှု၏အချို့သောနေရာများ၌ပေချိုးဖြစ်တိုင်းထွာလေ၏ထိုကဲ့သို့တစ်ခါလုံးအနံ့အပြားသွားသွားပြီးမှနောက်ဆုံး၌ဦးဆန်ရှားသည်စိတ်ထင်တိုင်းပေါက်တိလက္ခဏာဖြင့်ရှင်လန်းစွာမတ်သက်ရပြီးနောက်ကျုပ်တို့ကံကောင်းနေပြို့တဲ့ပြီးပင်ပန်းခံဖို့လိုဟန်လက္ခဏာမရှိဘူးဒီခန်းကိုပထမဝင်တဲ့လူဟာအိုက်ဒိုဖောင်ပလင်မှောက်ကျထားတဲ့အပေါ်မှာသူ့ခြေထောက်နဲ့နင်းမိသွားတယ်မြင်လားဟောဒီမှာသူ့ခြေရာအိုက်ဒိုဖောင်တွေနင်းမိထားတယ်ဒီတော့ဘာဖြစ်တယ်လဲဗျာဒီတော့ကျုပ်တို့သူ့ကိုမိတာပေါ့ဗျာဒီလိုအနှံ့မျိုးခံပြီးလိုက်ရမယ်ဆိုရင်ကဘာအစွန်းရောက်အောင်လိုက်နိုင်တဲ့ခွေးတကောင်ကိုကျုပ်တွေ့ပူထားတယ်ဟောတာထက်ကိုညွန့်တိန်ခေါ်ခဲ့တဲ့ပလိတ်တွေရောက်လာကြဟန်တူတယ်။ဝင်းပေါက်စီကကားတန်ကြားတယ်ပြို့။ဒီတော့သူတို့မရောက်ခင်အလောင်းကိုခမားစမ်းကြည့်စမ်း။ကျွန်တော်ဒီဦးဆန်ရှားစေခိုင်းဒီအတိုင်းအလောင်းဤလက်မောင်းနဲ့ခြေတော်တို့ကိုစမ်းသက်ကြည့်ရှုရာလူသေးဤအလောင်းမိဒီမှာတောင့်တင်းမာနေရို့ထုံးစံရှိဒီမှန်တော်လဲထိုအလောင်းမှာတောင့်တင်းယုံများမကဒုတ်ချောင်းများတစ်ဖွဲမာကြောစွာရှိနေဒီကိုတွေ့ရှိရလေ။သိပ်ပြီးမာတာပဲပြို့။ဒီလောင်းမျိုးကျုပ်တစ်ခါမှမကင်ဘူးအစိမ့်ပြအစိမ့်သွားပြီးပြီးရည်နေတယ်လို့မျက်နှာထားနဲ့တည်နေတာကိုကျုပ်မြင်ရကလေးကဒီအစိမ့်ကိုကျုပ်သွားပြီးသတိရတယ်ဒါကြောင့်ဘယ်နေရာမှာအစိမ့်ထိတွားပါလိမ့်မလဲလို့ကျုပ်ရှာကြည့်တော့ခုနင်ကစူးကိုတွေ့ရတယ်မဟုတ်ဘူးလားဒီအစိမ့်ဟာသစ်ပင်ကရတဲ့အစိမ့်ပြအင်မတန်ပြင်းထန်တယ်တွေးကလေးဆိုရင်တည်တာပဲတည်တဲ့အခါမှာလည်းတကိုယ်လုံးတင်းမာပြီးရည်နေတယ်လို့မျက်နှာထားနဲ့တည်သက်တယ်ထိုခါကျွန်ုပ်ကမွေစိတ်ထက်ပြင်းတာပေါ့
别米拉阿别，那片的砖砖，得了谁没有呗？那水空路，那水空路出来，得谁没有包别？人家都表示了徐家人，过年在内不来也是命的，银包都带哪家里？头脑不喊他那嘛，他那屋内过年在内的，啊，看砖都问哪家里呀？他那屋的又得到木叶片，五三下阿六十米。哦，谁家来的要你的锅？五三下路了，过年等下表白耶。都到都个下将我弟还没留步。就都拿来给啥个的茶吧呀？就都个过年单呢对呀，俺拿家的。第二道嘛，第六对呀的吧呗。都到下肉都到松山边的油泼，白泥白棚对着来下。就到片新娘买奶酪听那呗，娘苏妹妹苏格里老西吧的呀。好的嘛，那月老个就闹有他的苏呗。交通不太明锐，得等脚铺了八道的树。过年等表达呗，不能包个白内来下，不能包到被他的对下来，大表妹不能包嘛切下锐到对的，不能包被他的树人，切下个也没几步树要嘛不下，不好不啦。刚过年等奥马多比走路呢，内山这边，第个下呢就呢单边下个的是对的，过年等先到罗卡。他那欧个，嘎拉个得开的是啊，必须也是咯。你个别没用呀的毛布，过年等个表咯，都哥哥，明年伢个都别闹上对开伢来的。这那咯，过年等个没得伢不是啊？都个无声下个，过年等得得啦。第六百就那天呢，过年等个得比变那咯，第二六个的家伙差比被差的啦。哦，第六啦。大肉来么好难被捕捕下，土卡无声下的，古巴通，他们家代表谁逻辑的路掉呗？阿木大哥就表皮表后面，阿看那个药不能包药，被他大哥就都对下来，那原老个好的事故来对下来，是外婆嘛，好的战斗机构来对下来，阿老爷爷爸妈嘞，好的三元伢他大哥就都对下来，的确对阿龙的饲料研究啊，对这头嘛不好呀。慢的些，大表妹，地书下个过年等来这么好喽，不都来吃偏南地的来些？哦，免来这么包金的吧个啦。但那些也为那的家家问，阿哥哥特别热闹，免来这包个出多的毛吃不些也。古巴兄弟，表表叔叔呢，来干嘛待遇？免来这包都问大表妹，阿婆都要多看呢。哎，某段高铁包的故事讲过，完秒算呢，很好表表的。头脑奥多的盘生了月，虽然那么几把月，大表妹，今朝到地里卡虽然呢，天面吃钱，乖乖内涵都内边些，今朝个到一干冒吃，过年等个说说了嘛呗些，都表皮脑，古巴兄弟，看边路出大月，李家人都大皮脸，嘿，你不，你不耶，呼，嘿，我个可怜，不理大家在哪路卡转，古巴兄弟。过年等我靠开山海，呼，阿妹别离。过把春的，阿看转都变回来伊，马家咪转转，不来单的过年等都来，阿看转都回来家里。干过年等，免那地钱皮路阿罗片大把一片，大表妹，我第二单上月铺，大文阿是你的，看咩？阿哥过年等我单木呢，看咩我就到潘氏家里咩？大将只能把表布来乌山下看咩？胡表嘞，过年等的，但哪怕也免了挨个雷劈，真好肉啊！吉利，潘爷来看那把呀，看伢老婆还就答应他来吧。格里他的羡慕了那些啊，谁个真好过谁老几的路是随便，谁个谁老几你大哥？土家无声下个，就拿来把的古巴通，过年等老婆过，答应看有面么搞的不？过年等我得的。都那样呢，都要照顾人，就表表来欧美。看伢哪有钱哪有多，都那边个毛那脚的边，英格兰路来得的，路卡的的，漂漂亮亮，来也不去嘛，得打起了得他的耶，啊得到戴木吉的不，路来太个呗，伢虽木走了路，得穿不看伢的的，都破个了皮，土卡古巴兄弟，隆隆那几个那些，偏那偏人嘞。
တူဖို့ကတော့ဖြစ်တော်တော်ထူးဆန်းတဲ့လူတယောက်ပဲခမည်းမယုံချင်နေလေကိုဘထွန်းသို့တော့ခမည်းကကြုတ်စကားကိုနာယူပြီးဒီလူစုကိုတွေ့အောင်ရှာရှင်ရှာမရှာချင်တဲ့အချိန်မီတွင်ကြုတ်ကိုယ်တိုင်မိအောင်ဖမ်းပေးတာခမည်းတွေ့ရပါလိမ့်မယ်ကိုသိမ့်မောင်လာစမ်းပြကြုတ်ပြောစရာကလေးရှိတယ်ဦးဆန်ရှာဒီကျွန်တော်အားလေကားစီတို့ခေါ်သွား၍ခိုင်ကိုသိမ့်မောင်ကြုတ်တို့တော့ဖြစ်ဒီကိစ္စကိုဆုံးခန်းတိုင်အောင်ဆောင်ရွက်ရတော့မယ်ဒီတော့ခမည်းကဆ iam မတ်အုံးခင်ကိုသူ့အိမ်ကြအောင်လိုက်ဖို့လိုက်ပါဗျာကိုညွတ်သိန်းရဲ့ကားကိုယူသွားတာပေါ့မတ်အုံးခင်ကိုပို့ပြီးတဲ့နောက်ကြည်မြင်တိုင်းစမ်းချောင်းရဲ့မြင့်မိုလန်းအိမ်နံပါတ်48ကိုသွားကိုထွန်းတင်ဆိုတဲ့လူတယောက်ရှိလေရဲ့သူ့မှာကြံစုံဆိုတဲ့ခွေးတစ်ကောင်ရှိတယ်ကျုပ်ကလို့ပြောပြီးသူ့ခွေးကိုငှားခဲ့ဗျာကားနဲ့တင်ယူခဲ့မှတ်မိပြီလားမှတ်မိပါတယ်ဗျာကဲတော်ပြီတော့ကျွန်တော်ဒီဆ iam မတ်အုံးခင်နဲ့အတူမော်တော်ကားနဲ့ထွက်လာကြတော့ခါတွင်12နာရီထိုးခဲ့လေပြီမအုံးခင်မမူပစ္စည်းနှင့်ပတ်သက်၍မျောလင့်ခြင်းနှင့်လာရာမှထိုအပြစ်ပြက်များနှင့်ကြုံတွေ့ရာတွင်များစွာစိတ်နှလုံးမချမ်းမသာဖြစ်ခဲ့ရရှာလေ၏တို့ရတွင်မအုံးခင်သည်စိတ်တဘောမြင့်မြတ်ဟန်ရှိသောမိန်းမတစ်ယောက်ဖြစ်သည့်ဖြစ်မိမိ၏မျောလင့်သောဗန္နာများပျောက်ဆုံးခြင်းထက်ကိုညွတ်တန်တည်ဆုံးခြင်းအတွက်တာလွန်ဝမ်းနည်းဟန်လက္ခဏာရှိလေ၏ကျွန်တော်ဒီမတ်အုံးခင်ကိုစိန်မေရီကျောင်း၌ချထားခဲ့ပြီးနောက်မော်တော်ကားကိုစမ်းချောင်းဘက်သို့မောင်းနှင်စီပြီးလင်ဦးဆန်ရှာညွှန်ကြားလိုက်သောအိမ်၌အိမ်ရှင်ကိုနှိုး၍ကြံစုံကိုငှားပြီးမှကားနှင့်တင်ဆောင်၍ပြန်ခဲ့လေ၏ကျွန်တော်ဒီခြာချီလမ်းသို့ပြန်ရောက်သောအခါဦးဆန်ရှာသည်အင်ဂျီအိတ်တွင်လက်၌လျက်ဆေးတံကိုတောက်ကာအိမ်ပေါက်မှစောက်မြော်လျက်ရှိနေလေ၏ခွေးပါခဲ့လားနေရာကြတယ်ဗျကိုဘထွန်းကတအိမ်သားလုံးတိမ်ယုံပြီးဖမ်းသွားပါလေကောလားပြိတ္တာတယောက်နဲ့ခမားနဲ့ကြုတ်ပဲရှိတော့တယ်ခမားခွေးကိုဒီအောက်မှာခြိထားခဲ့ပြီးအိမ်ပေါ်တက်ခဲ့စမ်းပါအောင်ဗျာကျွန်တော်တို့ဒီအိမ်ပေါ်သို့တက်သွားကြတော့ခါအလောင်းမှာကရင်ပေါ်၌ပြင်ဆင်ထားနေကြလေပြီအခန်းတွင်းတို့ရောက်ကြတော့ခါဦးဆန်ရှာသည်ဘုဖနန်းနှင့်ခြေအိမ်များကိုချွတ်၍ကျွန်တော်ဤလက်သို့ပေးအပ်ပြီးလင်လက်ကင်ဘွားကိုအိုက်တိုဖောင်းနဲ့တို့ပြီးမှမျက်နှာကျက်ပေါ်တို့ကျွန်တော်နဲ့သူတက်ကြပြန်လေ၏အပေါ်တို့ရောက်ကြသောအခါဦးဆန်ရှာသည်ယခင်ကတွေ့မြင်ခဲ့ကြသောခြေရာများကိုလက်နှိပ်ဓမီနဲ့ထိုးပြ၍ဒီနေရာမှာဘာထူးခြားတယ်လဲကိုသိမ့်မောင်ကျွန်တော်ထင်တာတော့လူကြီးခြေရာမဟုတ်ကလေးခြေရာဒါမှမဟုတ်မိန်းမခြေရာဖြစ်ရမယ်လို့ထင်နေအရွယ်စားကလွယ်လို့တည်ပြင်ပါတွေထူးခြားတယ်လေဗျာဒီပြင်ထူးခြားချက်မတွေ့ပါဗျာ။ဂိုင်းကျုပ်ချေရနဲ့ရှင်ကြည့်ရအောင်။ဟောကြည်စမ်းဦးဆန်ရှာသည်ခြေရတစ်ခု၏အနီး၌မိမိ၏ခြေရကိုချလေ၏။ဘယ်လိုထူးခြားသလဲကြည်စမ်းဗျာ။ခမည်းခြေရကတော့ခြေချောင်းကလေးတွေပူပြီးနေတယ်။သူ့ခြေရကတော့တစ်ခုစီကွဲကွဲပြားပြားနေတယ်။ဒါမှန်တယ်။အဲ့ဒါကျုပ်ပြချင်တာပဲ။ဒီအချက်မှတ်ထားနော်။ဂိုင်းတစ်ခုလှုပ်စမ်းဗျာ။ဟောဒီကောင်းကင်ပေါက်ကအစွန်းမှာခမားနန်းကြည့်စမ်းဗျာဘာနှံ့ရသလဲအိုက်တူဖောင်းနှံ့ရသပြုဟုတ်ပြီခမားတော့အနှံ့ရနေတာပဲကြံစုံဆိုတော့ဘာပြောစရာရှိသောသလဲဗျာဂိုင်းခမားကကြုတ်ဖနှံ့ယူပြီးအိမ်အောက်ဆင်းနေပြီတော့ခွေးကိုလည်းကျိုးဖြည်ထားကြုတ်ကတခြားလမ်းကဆင်းခဲ့မယ်ကျွန်တော်ဒီအိမ်အောက်သို့ဆင်း၍ခွေးကိုကျိုးဖြည်ပြီးနောက်ဝင်းသွင်းမှစောင့်နေသောအခါတွင်ဦးဆန်ရှာမှအိမ်မိုးခေါင်တို့ရောက်နှစ်လေပြီဦးဆန်ရှာသည်လက်နှိပ်ဓမီတလက်လက်နှင့်အိမ်မိုးခေါင်မှတဖြည်းဖြည်းဆင်းလာ၍တစက်မြိတ်စွန်းစီတို့သွားဆင်းလာခဲ့လေ၏ကိုသိမ့်မောင်လာပြို့ဟုတ်တယ်အောက်ကမဲမဲကြီးဟာဘာလဲပြို့စီကြီးသလုံးပဲခိုင်ရဲ့နော်ခိုင်ပါရဲ့လှေကားမရှိဘူးလားမရှိဘူးတကယ်တော်တဲ့လူပဲပြို့ဒါပေမဲ့သူတောင်မှတက်နိုင်သေးတာပဲငါကမဆင်းနိုင်လားကဲလာလေဗျာဦးဆန်ရှာသည်တစက်မြိတ်အတွင်းမှစီပေါ်တို့ခုံစင်း၍ထုံမတဖန်မြေပေါ်တို့ပော့ပါစွာခုံစင်းလိုက်လေဦးဆန်ရှာသည်ခြေအိတ်နှင့်ဖနှက်ကိုတဖန်စည်း၍သူသွားတဲ့လမ်းအတိုင်းလာခဲလိုက်တာအုတ်ကျွတ်တွေပြုတ်ကျနေတာတွေ့ခဲ့တယ်ဗျကိုလူကကတိုက်ကြိုက်နဲ့ဆင်းခဲရလို့ထင်ပါရဲ့အိမ်မိုးပေါ်မှာဟော့ရီဟာချပစ်ထားခဲ့တယ်ဟုပြော၍ကြမ်းတမ်းစွာချုပ်ထားသောတရေအိတ်ငယ်တစ်လုံးကိုကျွန်တော်အားပြလေရာအတွင်း၌ကအလောင်း၌စူးဝင်နေသည့်စူးမျိုးကိုးချောင်းကိုတွေ့ရလေ၏တတိထားကံပြုတ်နော်ကိုသိမ့်မောင်ဒီစူးစူးရင်တော့ကိုညွတ်တန်းသွားတဲ့လမ်းကိုလိုက်ရလိမ့်မယ်သ
tu lăn nè tuổi châu đồ tuổi à là càng cao nữa bia. Tu mà đi ha công bé nè tuổi đấy, đi lăn nè tuổi tu lăn thế sinh này yên, tu cố phan nè khai cha đồ, à đồ bé chết đi đấy. Khu đó phe số yên phụ mình xíu bị bù bia. Cái cô tây mao, đi cái này nhá, châu đồ tao tao vui vui lăn sau ya bồng bồ đấy, sau này bao là, sau này bao này bia. Cái đó phe biến sinh cha số, hệ cha số, yo. họ là nam dân, u sản xa đi, ai đâu phong tu thà đó, lắc cành bao hoa cô, khuê in là không hoa đồ, ta khăn nam nhà tùy thà bị nào, lắc cành bao hoa cô, ở huế đồ biết lại lấy, chỗ nào u sản xa đi, khuê cô si bao đồ tiền về bể lấy, trang sông đi, anh na khăn về lại trên lâu này, lấy trên tiền cha bị phết đó cháu, mì mì anh lâu xí lô đi, anh lâu đồ bao cô ná lại đi lắc nam phết, si cô nam về chỉ bị nào, u cao mỏ gà, anh mì na lấy. Thu nào u sản xa đi, khuê gồ si bò gà cha bê yuê, tàn châu gồ gàn thà lì yá. Khuê đi, nhé jì nài nà khao ngô tê thà lè, vèn bào xì đô sài sài thuật tò lì. Vèn đà gà đô yào chà tò khá, chân nò đi đà gà phuên bê yuê, u sản xa nè khuê gồ thà xì bì mà, nào gà lại là khê lì. Khuê đi, anh nà gào xòa yà đi lạc nà phê, nà khao ngô nhé jì nè tê lè, lè miàn xòa lại tò lì yá. U sản xa đi lè, tàn châu gồ gàn lè, nào mà lại lấy, khuê đi, bà hàm bà xì đồ tòa yuê, thù mà đập hàn, gàn đò dì sao mà bà lấy, nhịp bà đồ, sài sài tòa lấy yá, chân nò đồ lê, sà gà đồ bèo bèo nè, nào mà lại trả lấy đi. Gàn đò dì gò chò lòng trả tòa khá nài, à yông tà khe bì phì yuê, xì gàng kè mà, yè yè nì lè xì lấy. Khuê đi, yàn phà yàn khá yàn nà yuê, lè bà gà anh nàng khàn bì nào, sà lè yuê lại bèn lấy yá, thù kè tù yà tàn đò nìa mẹ mà, thu đủ đồ nhà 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 phe hàng, lắc na xí trang phe, u sản xá cả biểu biểu lấy, mua lên bi nào, nề chua đồ khá rồi, chân nó đồ đi, nhất sinh na đồ yêu trả lấy ya, trang song đi, anh ta anh ấy xin này lấy bạc cả, anh khăn bi nào, gì sai đồ xin về, gì sai đồ yêu đi thế thì bi nè, chân nó đồ im miệng nào cũng mua gì cả, à mi cũng nản lấy, tôi đồ phe đi nhà cái này bi, lấy bao cũng đã đáp biểu, tiền bao này toàn lo xí nhỉ. Đã thả gà nè bì tè yà mè. Khu rò, dì xe yà ổng chàng sông lạy bông thao thô. Tàn bà nè đò lạc gàu, lì gì nè đò lạc gàu, mò đò bò nè đò lạc gàu, tòa chà bì nè tù đè. Đà bì mè nè ông bìa, lì nè tòa yên đò mà tàn nài bù. Khu nè ngà chàng sông yà tè yên hà, mò đò bò ngà đè, kà lá jì nè bè, chốc sông giàn ông mè. Hù bèo yù, yà khen ngà chàng sông yà tàn đò, yên xì đò tòa chà yà bìa nè yì. Chân nò đò yào tòa chà tò khá, cái lá cây đéo đi, anh đuôi mà biết chút lá ruồi, cái lá má chỉ đéo đi, cái lá gỗ lá ruồi phản lại, mấy má chỉ cả, hay nu Stanley bà ra phe, lúc cái lá quế, gì chú mày đi, gì chú nhìn bà ba cả mua về khem mày đấy, gì mà chú nhìn dây mày luôn mà đó là, tí đã mua lá, lá quế lúc cái, thu cả u sản xá cả, lúc cái còn ngon xí đấy, mua về sao vậy ông, bắt sản dùm lá, cái lá, dùm mày. Bạn nè bia dùm lê, nhà nhà chỉ dùm mày, yo mày chạy đại về yêu, u sản xá đi, người nhà nè bắt sản, mua xe mua xe nhà cô, lắc khâu tiền thuê về bia lê ya, cái lê đi, tiếng anh đặt chỗ cô dễ chơi dễ chịu được phe, mi khen đi dễ mỏ lê ya, u sản xá lê dễ mỏ lê, thu cả u sản xá cả, cái lê papa bê đó đó lê, mình nè mình nè cả chốt đó lê, tu mỏ đồ bông này là, hậu đệ, qua chợ là bê. Châu tụ mò rô bó lù chân này. Đi cái này bình là mẹ lù bó dò bà rè. Lù này ở là bình hà dò rè hậu là. Hậu bà rè, á chí xù đè lù bè. À khu lù chân này, à khu chạch chân lù chân này lù bó bì, chạch chân dù dò chà rè. Tèo gà lạc rì chà rào xì đè mà hậu là. Hậu bà rè, tèo gà bú bú bè. Á chí bú rè hậu là. Á chí bú bà rè. Mò rô bó nè bè nè khó thà lè. Hay nù A chí mẹ nè mò đò bọc bè. Tì miết thê mà tu thật mẹ nà tà zì đè xì đè. A sô yà mò đò bọc hô là. Dì cháu bà gà bà lì mò đò bọc. Tà xì nà tù gù nà nè. Tì bình tù gà á lô nà nè. Khám nhà rù mò đò bọc mẹ yà là A chí vò nè nè. Đà bì mẹ nà tù khà là mẹ kì xàm xì bà bù. Chà nò rù đi miết xì mà tà là chà rò khá. U sàn xà gà. Kà lì mì nè zì gà bèo chì nè. Kà lì gù lè thù rà gàu zông mẹ người ta chết đã lật thô lại rồi, cháu tí trên này mà alo tí ra bên này, cái anh bia mi tâm yếu tâm ý, anh chàng thâu trả ông mà bé biểu.
ကျွန်တော်မှာလွန်ခဲ့တော့ညကတညပတ်လုံးအိပ်ပြက်ခဲ့ပြီဖြစ်သောကြောင့်နေအိမ်တို့ဆက်ရောက်တဲ့နေ့တစ်ပြိုင်နက်ကော်ဖီတစ်ခွက်ကိုတောက်ပြီးနောက်အိယာတို့ဝင်လျာဦးဆန်ရှားမှမူအလုတ်တစ်စုံတစ်ခုလက်ဝဲတွင်ရှိသည့်ခါ၌ဆုံးခန်းတိုင်မရောက်မချင်းမအိပ်မနေဆောင်ရွက်သက်သောတူဤထုံးစံတိုင်းကော်ဖီတောက်ပြီးတဲ့နေ့တစ်ပြိုင်နက်ကြံစုံကိုခေါ်၍အပြင်တို့ထွက်သွားပြန်လေ၏ညနေခင်းတိုင်ရောက်သောအခါတွင်ကျွန်တော်သည်အိယာမှနှိုး၍လက်ဖဲ့ရည်တောက်လျက်ရှိစဉ်ဦးဆန်ရှားသည်အပြင်မှပြန်လာ၍ကျွန်တော်နဲ့သူလက်ဖက်ရည်တောက်ရင်းဘာများတည်တင်းထူးသေးသလဲပြို့မထူးသေးပါဘူးဗျာဒါပေမဲ့ကျုပ်တပည့်အာချီရတို့လူစုလာကြလိမ့်မယ်ကောရင်ဂျီကလာကလေးတွေလားအစ်စ်ပေါ့ဗျာအာချီရတို့နဲ့အလုပ်လုပ်ရတာဇရိတ်အကုန်ကြလည်းနဲတယ်ကြိုကြိုကြာကြာလည်းနှံ့ဆက်ရန်ကုန်မြို့ပေါ်မှာအက်ကြခဲ့ပါစေသူတို့ကိုအရှာခိုင်းတွေ့အောင်ရှာနိုင်တယ်ဒီလောက်စစ်စစ်တဲ့ကောင်ကလေးတွေဗျာပြီးတော့လေသူတို့ကကလေးတွေဆိုတော့လူကြီးတွေမဝင်ဝင်တဲ့နေရာမဝင်နိုင်တဲ့နေရာတွေကိုသူတို့ရောက်အောင်ဝင်နိုင်တယ်။ဟိုသလောကဂျင်မခါနာကလပ်မှာစုံစမ်းဖို့ကိစ္စတခုရှိတာမှာတီးပြင်လူဆိုရင်ဝင်ဖို့တော့အဆရှာဖို့အချက်ပဲ။ဟောသူတို့ကတော့တင်းနစ်ရရမှာပေါ်လုံးကောက်တမလုပ်ပြီးဝင်လိုက်တာကြုတ်တိလို့တည်းများအကုန်တိရပေတယ်ဗျ။ထိုခဏ၌လေကားမှတဘုံဝုံမီအောင်တက်လာကြတော့ခြေတံများကိုကြာရပြီးနောက်ကောရင်ဂျီကလာကလေး6ယောက်တို့သည်အခန်းတွင်းသို့ဝင်လာကြ၍ယင်းတို့နှင့်အကြီးဆုံးသောကလာကလေးသည်ဦးဆန်ရှားအာစလန်ပေးပြီးနောက်လက်ပိုက်ကရှေ့ဆုံးမှရက်နေလေ၏အချီယာဆက်နောက်ကိုငါမာထားတဲ့အခါမှာမင်းတယောက်ထည့်လာရင်တော်ပြီငါတို့ကိုလမ်းကစောင့်နေရစ်ပါစေကြားလားကောင်းပါပြီဆက်ရန်ကုန်မြစ်ထဲမှာဟိန်နူစတန်ဆိုတဲ့မော်တော်ဘုတ်တစ်စင်းရှိတယ်ဒီမော်တော်ဘုတ်ကိုမင်းတို့တွေ့အောင်ရှာပြီးငှားစီကိုချက်ချင်းလာပြောကြားလားကောင်းပါပြီဆက်တွေ့တဲ့လူကိုစုငွေငါးချက်ပေးအောင်မယ်ကြားလားကောင်းပါပြီဆက်ကံရော့ဒီကနေ့အတွက်မင်းတို့တယောက်ရှစ်ပဲစီဝေယူကြဟုပြော၍ဦးဆန်ရှာသည်ငွေသုံးချက်ကိုအာချီယာလက်တို့ထည့်လိုက်လေ၏နေရောညရောမနာမနေရှာကြနော်တွေ့တဲ့လူကိုစုငွေငါးချက်ပေးမယ်ကံတွားကြပြီတော့အာချီယာသည်ဦးဆန်ရှားအစလံပေးပြီးနောက်ကလာကလေးတစုတို့သည်ရွှင်မြူးလာသောအမူအရာဖြင့်လှေကားမှခုံပေါက်ကဆင်းပြေးကြလေ၏ယင်းတို့ထွက်သွားကြသောအခါဒီမော်တော်ဘုတ်မှရေပေါ်မှပေါ်လျက်နေသေးရင်တော့အေကံမုတ်ချသူတို့တွေ့ပြီသားပဲတလောက်တောင်စိတ်ချရတဲ့ကောင်းကလေးတွေဗျဒီတော်တွင်တော့ဖြင့်ကျွန်တော်တို့ဘာမှအလုပ်မရှိဘူးအိမ်ကနေစောင့်နေုံပဲမှတ်တယ်မှန်တယ်ဒါဖြင့်ခမရသေးမှမအိပ်ရသေးဘူးအိပ်အောင်များကိစ္စမရှိဘူးကျုပ်ကအလုတ်တန်းလန်းနဲ့အိပ်တက်တယ်လို့မဟုတ်ဘူးကျုပ်တို့အလုတ်ကတည်ပြီးခန့်ဟန်မတူပါဘူးတစ်သားချစ်တော်တဲ့လူဟာမြန်မာပြည်မှာတည်ပြီးပေါ်လာမယ်မထင်ပါဘူးပြီးတော့သူ့ဘော်လုတ်တဲ့လူဟာလည်းအင်မတန်ထူးခြားတဲ့လူတယောက်ပဲနေပါအောင်ဗျာသူ့ဘော်ကဘလို့လူစားမျိုးလဲဗျာဂိုင်းလှုပ်ဝက်ပြီးမထားတော့ပါဘူးဗျာရှင်းလင်းပြီးပြပါတော့မယ်ခမရစဉ်းစားကြည့်လေဗျာနောက်ပိတ်ဖက်နဲ့ဘုဖက်နဲ့ကိုဘတော်မှမစည်းဘူးတဲ့ချွတော့မျိုးကြောက်လက်ကင်တက်ထားတဲ့ဂျိန်တုတ်ကိုခိုင်းနေအင်မတန်ဖြက်လက်ပေါ့ပါတယ်အစိတ်လူးတဲ့စူးကိုလက်နဲ့ပြုတ်လုပ်တယ်ဒီဟာဘယ်လိုလူမျိုးလဲခမရမတွေးမိဘူးလားလူရိုင်းထဲကနေတူတယ်ဗျို့ဟုတ်ကဲ့လားအစ်စ်ပဲလူရိုင်းတော့လူရိုင်းပဲသို့တော့ဘယ်ရက်စီကလူရိုင်းမျိုးလဲတဲ့အစိတ်လူးတဲ့စူးဟာကတခြားနည်းနဲ့ပြစ်လို့ရတဲ့ဟာမျိုးမဟုတ်ဘူးဗျ။ပြောင်းနဲ့ထည့်ပြီးမှုံမှဖြစ်နိုင်တာမျိုးဖြစ်တယ်။မြန်မာပြည်မှာဒီလက်နဲ့မျိုးသုံးတဲ့လူရိုင်းမျိုးကြားဘူးသလား။ကျွန်တော်ဖြစ်မကြားဘူးပါဘူးဗျာ။ဘာကြားဘူးမှလဲဗျ။ရှိမှမရှိပဲကို။ဂိုင်းစုံစုံလင်းလင်းခမည်းသိရအောင်ကြုတ်ရှာပြီးဖတ်ပြမယ်နားထောင်။သူ့ပြောပြီးနောက်ဦးဆန်ရှာသည်ဂရုတရားခေါ်ကဘာပေါ်ရှိလူအမျိုးမျိုးတို့၏အထုပ်ပတ္တိအချင်းချုပ်များပါရှိသောမှတ်တမ်းစာအုပ်ကြီးကိုစာအုပ်စင်ပေါ်မှလှမ်း၍အလိုရှိသောစာမျက်နှာကိုလှန်လို့ရှာဝေပြီးလင်ကျွန်ုပ်အားဖတ်ပြလေရာမြမလိုအတိတ်ဘယ်မှာအောက်ပါတိုင်းဖြစ်လေ၏အန်တမန်ကျွန်းစုသည်ဘင်္ဂလားပင်လယ်ကွေ့အတွင်း၌တည်ရှိ၏ယာဒီဥတုမှဆွတ်ဆူထိုင်းမှန်း၍ယင်းကျွန်းစုမှအိန္ဒိယပြည်နှင့်မြမပြည်မှအချင်းတမားများချုပ်နှောင်ရာဌာနဖြစ်ဖြစ်အိန္ဒိယအစိုးရတို့ကအသုံးပြုလက်ရှိ၏ယင်းကျွန်းစု၌မူလနေထိုင်လက်ရှိသောတိုင်းဒါများမှာကဘာပေါ်၌အသေးငယ်ဆုံးအပုဆုံးသောလူမျိုးဖြစ်သည်ဟုယူဆကြ၏ယင်ကျင်းသားတို့၏အမျက်မှာပြင်းမြအားဖြင့်လေးပေခန့်မြတာရှိသည်ဖြစ်ရာ
ထိုများထပ်ပို့သောလူများသည်ယင်ကျူးစု၌အမြောက်များပင်ရှိကြ၏ယင်တိုင်းတားများသည်အလွန်တရာကြမ်းကြုတ်ခတ်တံသောစိတ်တဘောရှိကြ၏အိန္ဒိယဆိုရာတို့သည်ယင်တို့အားယင်ကြေးအောင်ပဲ့ပြင်တင်ကြား၍ပင်းညာတော်လဲအထမမြောက်ပဲရှိခဲ့၏တို့ရာတွင်ယင်တို့သည်မိမိတို့အားကျေးဇူးပြုပြုသောလူများအားကျေးဇူးတည်သက်၍ကျေးဇူးရှင်များအတွက်အသက်ကိုပင်ဆွန့်လွတ်ဖူးသူများကိုမကြာခဏတွေ့ကြရဖူးလေသည်ယင်ကျွန်းသားများသည်တင်းငယ်သောကိုယ်ကာယရှိတော်လဲဥကောင်းမှမူကိုနှင့်မလိုက်အောင်ကြီးမားလာ၍ရက်ဆက်ကြမ်းကြုတ်သောမျက်လုံးများလည်းရှိကြ၏ထူးခြားသောအချင်းရာတစ်ခုမှာထိုကျင်းသားသောဤကိုယ်ကာယသည်တင်းငယ်ကြုံလူ၍ပူကွက်ကွက်ရှိကြသည်မှန်တော်လဲသူတို့၏ခြေလက်တို့သည်ကိုယ်ကာယထက်ပင်တေးကွေးလာသည်ဖြစ်၍ကလေးငယ်သောဤခြေလက်ကလေးများနှင့်တူလှချေသည်တို့တို့ဒီကြောက်လက်ကန်တက်ထားသောကျိန်တုတ်ကြီးများကိုအမဲကန်ဆောင်တက်၍အစိတ်လူတော်စုများကိုပြောင်းတန်တင်ထဲ့၍ပုတ်ချင်းအဖြစ်လက်နက်တပွဲအသုံးပြုတတ်ကြလေသည်ဘဲနဲ့လည်းကိုသိမ့်မောင်းကိုက်နေတာပဲဗျာအန်တမန်ကျွနာအစ်စ်ပါပဲသို့တော့ဒီလူရိုင်းကရန်ကုန်ကိုပေနီးနဲ့ရောက်နိုင်တယ်လေဗျာသူ့ဖို့ကတကျွန်းပြန်နှက်ကြော်ဘူးဗျာတကျွန်းမှာသူတို့နှစ်ယောက်မိတ်ဆွေဖြစ်ပြီးတိုင်းဒါကနှက်ကြော်နဲ့ရန်ကုန်မြို့ကိုလိုက်လာဟန်တူတယ်။သူ့တော့မကြပါဘူးဗျာ။မြန်မာပြည်အတွင်းမှာခမည်းလူရှိသေးရင်တော့ကျုပ်တို့လက်တွေမှုတ်ချရောက်မဲ့လူတွေပါ။ထိုည၌ကျွန်တော်ဒီလွန်ခဲ့တော့ညကအိပ်ပြက်သည့်အတွက်ကြောင့်အိယာတို့ဆောဆောဝင်တော်လဲဥဆန်ရှာမှမူပလက်ကလထိုင်ပေါ်၌မိကဆေးတန်တောက်လက်ကြံနေရစ်လေ။ထိုညတွင်ကျွန်တော်ဒီတစ်ချိန်နှစ်ချိန်နိုးတစ်ဖြစ်မျက်စိကိုဖွင့်ကြည့်တော်ခါတွင်အိမ်ရှိအခန်း၌မီးရောင်လင်းလျက်ပင်ရှိသေးသည့်အပြင်တတောက်တောက်နှင့်လမ်းလျှောက်နေသောဥဆန်ရှာ၏ခြေတံကိုလည်းကြားရလေ။နနက်ခုနှစ်နာရီခန့်တွင်ကျွန်တော်သည်အိမ်ယာမှထ၍ဧည့်ခန်းသို့ထွက်လာသောအခါဥဆန်ရှာမှပလက်ကလထိုင်၌ဆေးတန်တောက်လျက်ပင်အာချီယာရောက်လာသည့်အကြောင်းဟိန်နူစတန်ခေါ်မော်တော်ပုဂ္ဂိုလ်မတွေ့ရသေးကြောင်းနှင့်ပြောသွားသည့်အကြောင်းများကိုကျွန်တော်အားပြောပြလေ။ဒီတစ်ခါတော်တော်ကြက်နေပြီဗျာ။လူတွေကိုလည်းသိရပြီသူတို့စီးသွားတဲ့မော်တော်ဘုတ်ကိုလည်းသိရပြီဒါနဲ့တောင်လူကိုမိအောင်မဖမ်းနိုင်သေးတာခက်နေတယ်ဗျာဒါပေမဲ့ဒီကနေ့တွေ့ရင်တွေ့မတွေ့ရင်တော့နှက်ဖြန်ကြရင်ကိုယ်တိုင်ထွက်ပြီးကျဲရလိမ့်မယ်ထင်တယ်ကြုံလိုက်ရရင်တော့မော်တော်ဘုတ်နောက်ကိုမလိုက်ပဲလူနောက်ဒိုင်းရိုက်လိုက်ဖို့ရှိတော့တာပဲဒါပေမဲ့ဒီတော့သွင်းမှလည်းသတင်းကြားကောင်းပါသေးရဲ့ဗျာတို့ရတွင်ကျွန်တော်တို့ဒီထိုနေ့တစ်နေ့လုံးတစုံတရာများထပ်မံ၍သတင်းမကြားရဘဲရှိကြလေ။မြန်မာသတင်းစာနှင့်အင်္ဂလိပ်သတင်းစာဆရာများသည်ခြာကြည်လန်းလူတတ်မှုအကြောင်းကိုအခြေတဝင့်ရေးသားဖော်ပြကြလေရာ။သတင်းစာဆရာတို့မှပလိတ်အရာရှိတို့ထံမှသတင်းယူသက်မြဲဖြစ်သောကြောင့်ထိုလူတတ်မှု၌ဌာနအုပ်ဥပဒုံး၏ဤသူတေဆုံးသူ၏ညီဖြစ်သောကိုညွတ်သိန်းကိုပင်သင်္ကာမကင်းဖွယ်ရာရှိသည့်အနေဖြင့်ရေးသားကြလေ။ထိုနေ့၌ဥဆန်ရှားသည်ကျွန်တော်နဲ့စကားများစွာမပြောဘဲကျွန်တော်မေးသောမေးခွန်းများကိုပင်စိတ်တူတော်မူရာနဲ့တူတောင်းတောင်းပြန်ပြောသည့်ဖြစ်သောကြောင့်ကျွန်တော်မှထက်လောင်း၍မမေးဝင်တော့ဘဲကိုယ်စိတ်ကူးနှစ်ကိုပင်ချောင်ခို၍နေရလေ။ထိုညတညလုံးလဲဥဆန်ရှားသည့်အိပ်ဆက်ခြင်းမရှိချေ။ပလက်ကလထိုင်ပေါ်၌ထိုင်ကဆေးတံတောက်ချီတခါလမ်းလျှောက်ချီတလဲဖြင့်မိုးလင်းသည့်တိုင်အောင်စိတ်ကူးနေဟန်လက္ခဏာရှိပြီ။ကျွန်တော်ဒီအိယာမှာလက်နိုး၍မျက်လုံးများကိုဖွင့်ကြည့်လိုက်ရာတွင်ဦးဆန်ရှားသည်အပြင်တို့ထွက်ရန်အဝတ်လဲပြီးဖြစ်၍ကတင်အနီး၌ရက်လက်ရှိလေ၏။ကိုင်းကိုသိမ့်မောင်မနေ့ကပြောတဲ့အတိုင်းကျုပ်ကိုယ်တိုင်လိုက်ရလိမ့်မည်ဗျ။ကျွန်တော်လည်းလိုက်မှာပေါ့ဗျာ။ခမည်းလိုက်လို့မဖြစ်ဘူးမတော်တဆကျုပ်တို့မရှိတော့တည်င်းတစ်ခုခုရောက်နေရင်ကြွားကြကုန်လိမ့်မယ်။ဒီတော့ခမည်းကအိမ်မှာနေရစ်ပြီးအာချီးရစီကတည်င်းတစ်ခုခုကြားရင်တော်တော်လိုကြည့်ပြီးစီမံရစ်ပြီတော့ဗျာစိတ်ချပါဗျာဂိုင်းကျုပ်သွားအောင်မေစာတို့ကျင်းတန်းတို့ရရင်လေဖွင့်ဖက်ပြီးခမည်းတော်တိုင်းစီမံပြီတော့ဗျာကောင်းပြီဗျာထိုနေ့၌ကျွန်တော်ဒီအပြင်တို့အလင်းမထွက်ပဲဥဆန်ရှာထံမှတင်းကိုတော်၎င်းအာချီယာထံမှတင်းကိုတော်၎င်းတနည်းပတ်လုံးစောင့်ဆိုင်းမျှော်လင့်ကအိမ်တွင်း၌ရှိနေလေ၏ထိုနေ့ဒီကကျွန်တော်ဖို့အလွန်တရာနေ့သာရှည်လာသောနေ့ဖြစ်ချေ။အိမ်ရှိ၌မော်တော်ကားဖြစ်စေ၊မြင်းရထားဖြစ်စေ၊ရက်တန်ကြားသည့်အခါတိုင်းကျွန်တော်မှထိုင်ရန်မှထ၍ပရင်းပေါက်မှငုံကြည့်မိလေ။ထိုနေ့၃နာရီအချိန်ခန့်တွင်
ကျွန်တော်ဒီလေကားမှတက်လာသောခြေတံများကိုကြားရသည်ဖြင့်လေကားထိတ်မှထွက်၍ကြည့်သောအခါတွင်ဗဟန်ဌာနအုပ်ကိုဘထွန်းသည်တိုက်ပေါ်သို့တက်လာသည်ကိုတွေ့မြင်ရလေ။ကိုဘထွန်းမှာဦးဆန်ရှား၏နာမည်ကြီးခြင်းအတွက်ကြောင့်ရွတ်တွန့်တွန့်ရှိတည်မှန်တော်လဲသူ၏စိတ်ထဲ၌ကဤလူသည်နာမည်ကြီးသလောက်အစွမ်းကောင်းလာသည်မဟုတ်ဟုယူဆသည့်အနေမျိုးဖြင့်ဦးဆန်ရှား၏စကားကိုမထီမဲ့မြင်ပြုခဲ့ကြောင်းတွေ့ခဲ့ကြရလေပြီ။တို့ရတွင်ယခုအချိန်အိမ်ပေါ်သို့တက်လာတော့ခါ၌ကကိုဘထွန်းသည်အတော်တန်အဆွေကျိုး၍လာခဲ့သည့်လက္ခဏာရှိချေ၏ထိုခါ၌မူပထမညကတွေးခဲ့စဉ်ကကဲ့သို့ဟန်ကြီးပန်ကြီးအမူအရာမရှိတော့ဘဲခက်ပြော့ပြော့ရှိနေခဲ့ချေပြီဆရာမရောက်သေးဘူးလားကိုသိမ်းမောင်မရောက်သေးဘူးဗျသူ့အိမ်ကစောင့်နေဖို့တယ်လီဖုန်းဆက်လိုက်လို့ကျွန်တော်လာခဲ့ရတာပါသူပြောဖို့ကတော့နှက်ကျော်တို့လူစုကိုခြေရာခံမိပြီတဲ့ဒီကနေ့ညမိအောင်ဖမ်းမိမယ်ဆိုပါကလားဒီလိုပြည့်ဟန်ပြီပြုခြေရာကောက်မိပြီမှတ်လေရင်းခဲ့သို့ပြောဆိုလက်ရှိကြစဉ်လေကားမှခြေတံများကြားတစ်ဖက်ကျွန်တော်တို့ဒီဥဆန်ရှာဖြစ်ချင်ပြီလောဟုမျော်လင့်ဆောင်ဆိုင်နေကြရာတွင်နှကမ်းမွေးဖြူနှင့်ခါကုံတော်အဖိုးတို့တယောက်သည်တောင်ဝေးကိုကင်ကာအခန်းတွင်းသို့ဝင်လာလေ၏အဖိုးကြီးသည်မြင့်လာသောတိုက်လေကားကိုတတ်ရသောကြောင့်မောဟိုက်သည်ဖြစ်၍ရုတ်တရက်စကားမပြောနိုင်ရှာပဲပါဇက်ကိုဟကအသက်ကိုပြင်းစွာရှူရှိုက်လျက်ရှိနေလေ၏ကျွန်တော်ကကိစ္စကိုမေးတော့ကအဖိုးကြီးကကိုဆန်ရှာမရှိဘူးလားမရှိသေးဘူးအခုပြန်လာပါလိမ့်မယ်ဘာကိစ္စလဲဘာကြီးသူနဲ့နည်းနည်းစကားပြောချင်တယ်ပြောချင်ပြောတာပေါ့ကျွန်တော်ကသူ့ကိုစလဲပါပဲကျွန်တော်ကိုပြောခဲ့ရင်သူ့ကိုကျွန်တော်ပြန်ပြောလိုက်ပါမယ်မဖြစ်ဘူးမောင်မဖြစ်ဘူးကျုပ်ပြောရမယ့်စကားကအရေးကြီးတယ်။ तू နဲ့ကိုယ်တိုင်တွေ့မှဖြစ်မယ်။ဒါဖြစ်လေထိုင်ဆောင်ပါဦးဆရာကြီးခင်ဗျာ။ तू လာလို့ပါပြီ။ဟုပြော၍ကလထိုင်သလုံးကိုထိုးပေးလေရာ။အဖိုးကြီးလည်းကလထိုင်၌အနိုင်နိုင်ထိုင်လေ။ထို့နောက်ကျွန်တော်နဲ့ကိုဘထွန်းတို့ဒီဆေးလေးတောက်ရင်စကားဆက်လက်ပြောနေကြလေရာ။ကို့လူများဆေးလေးတလေးလောက်တည်ကြပါအောင်လားဗျာ။ဟုပြောလိုက်တဲ့ဖြင့်ကျွန်တော်နဲ့ကိုဘထွန်းတို့မှာအံ့အားသင့်လက်ရှိနေကြလေ။အကြောင်းမူကားယခင်ကအဖိုးကြီးထိုင်နေသောနေရာ၌ဥဆန်ရှာထိုင်လျက်ရှိသည်ကိုတွေ့မြင်ကြရသောကြောင့်ပေသည်ဘဲနဲ့လေဗျာခုနှင့်ကအဖိုးကြီးကိုဘဲရောက်သွားပြီလေအဖိုးကြီးကဟောဒီမှာဗျာဟုပြောလဲဥဆန်ရှာသည်ကလထိုင်ခြေ၌ချွတ်ထားသောသပင်ဖြူနှင့်နှကမ်းမွေးဖြူမျက်ခုံးဖြူများကိုပြလေတော်ပါပေဗျာကျွန်တော်ဖြစ်ကိုကိုကိုတော်တော်မျက်စိစူးတယ်လို့အသားယူခဲ့မိတာဆရာနဲ့ကြတော့မရဘူးဆရာကြီးကျုပ်လည်းခင်ဗျားတို့ကိုတော့လှည့်စားလို့မရပြီဘူးမှတ်တာပါပဲစမ်းယုံစမ်းကြည့်တာခုဘုံတော့တော်တော်နေရာကျသားကပဲသူပါပေခင်ဗျာလှေကားကတက်လာပြီးမောနေလိုက်ပုံကလေးကတိတ်မိသွားတာပဲနီခိုးလောက်ပါပေခင်ဗျာခင်ဗျားအမှုဘဲနဲ့နေသေးတယ်လေပြုကိုပါထွန်းမဟန်ပါဘူးဆရာကိုညွတ်သိန်းတို့လူစုကိုလှုပ်ပြစ်လိုက်ရကုန်ပါပြီအင်စပက်တော်ကကျွန်တော်ကိုကြိမ်းလိုက်တာဆိုတာဘာပြောကောင်းမလဲမင်းယူသလားလို့တော့အမေးခံရတယ်ဆရာဒါကြောင့်ခင်ဗျားကိုကြုတ်အဆကပြောသားကပဲမှန်ပါတယ်ဆရာဂိုင်းသို့တော့စိတ်မပူပါနဲ့ဗျာအတူနှစ်ယောက်ကိုခင်ဗျားလှုပ်ပြစ်လိုက်ရလို့ရှိရင်အစ်စ်နှစ်ယောက်ကိုကြုတ်ဖမ်းပေးပါမယ်ဒီလူများကိုဖမ်းတဲ့အတွက်နာမည်တော့ခင်ဗျားယူပြီးတော့သို့တော့ကြုတ်ပြောဆိုလို့ခင်ဗျားလောက်ရလိမ့်မယ်ဘဲနဲ့လေလောက်ပါမယ်ဆရာပထမအချက်ကမြစ်ထဲမှာရှိတဲ့မော်တော်ဘုတ်များနဲ့အမြန်ဆုံးမော်တော်ဘုတ်တစ်စင်းကိုကျုပ်လိုချင်တယ်။ရေချောင်းဘက်ပလိတ်စီကကျွန်တော်ငှားပေးပါမယ်ဆရာ။ဘယ်ချိန်လောက်လဲ။ဒီကနေ့ည9နာရီ။ကောင်းပါပြီဆရာ။ကျွန်တော်စီစဉ်ပေးပါမယ်။တပြင်ကောလူတောင့်တောက်မှမှ2ယောက်3ယောက်လည်းပါပါစီဗျာ။ကောင်းပါပြီဆရာ။တပြင်တစ်ချက်ကတော့နှက်ကျော်တို့လူစုကိုဖမ်းမိတဲ့အခါမှာသူ့အဖြစ်ပြက်ကိုနှက်ကျော်ပါဇက်ကပြောတာကြုတ်ကြားချင်တယ်။ဒါကြောင့်သူ့ကိုမိမိချင်းဌာနကိုမပို့သေးပဲဒီအိမ်ခေါ်လာခွင့်ပြုရမယ်ကျွန်တော်နဲ့အတူတူပေါ့ဒါပေါ့လေခင်ဗျားနဲ့အတူတူပေါ့ဒီဟာလည်းဖြစ်နိုင်ပါတယ်ဆရာတိပင်ကောတိပင်တော့ဒီကနေ့ညစာသမင်းကိုဒီမှာခင်ဗျားစားစီခြင်းနဲ့တေယုဟော်တယ်ကဘဲပေါင်းမှားထားခဲ့တယ်15မိနစ်တွင်ရောက်လာပါလိမ့်မယ်ကောင်းလာပါပြီဆရာခင်ဗျားဌာနအုပ်ကိုဘထွန်းဒီရေချောင်းဘက်ကပလိတ်များထံမှမော်တော်ဘုတ်ငှားရမ်းဖို့အကြောင်းနဲ့တယ်လီဖုန်းဖြင့်အကြောင်းကြားလိုက်ရာရနိုင်ကြောင်းနဲ့အကြောင်းပြန်ကြားလိုက်သူဖြစ်၍ကျွန်တော်တို့ဒီညစာသမင်းစားပြီးတဲ့နေ့တပြိုင်နက်
တိုက်ပေါ်မှဆင်းလာကြ၍ဗဟန်းဌာနမှခွန်အားပလကောင်းသောပရိသတ်နှစ်ယောက်ကိုခေါ်ခဲ့ပြီးလင်မြစ်စိတ်တို့သွားကြလေ။ဦးဆန်ရှားနှင့်ကိုဘထွန်းတို့မှ၆လုံးပြူကိုစီပါလာကြ၍ကျွန်တော်မှမူဇာဝီတက်ထားသောကျိန်တုတ်ကြီးတစ်ချောင်းကိုခြင်လာခဲ့လေ။ကျွန်တော်တို့သည်မြစ်စိတ်တို့သွားကြ၍အသင့်ဆောင်ဆိုင်လက်ရှိသောမော်တော်ဘုတ်ဘော်တို့တက်မိကြသောအခါဒီမော်တော်ဘုတ်မှာပလိတ်မော်တော်ဘုတ်ဖြစ်ကြောင်းအထိမ့်မဲ့ဘယ်လိုများပါသလဲ။ဟုဦးဆန်ရှားကမေး။နဘေးကမီးစိမ်းဟာအထိမ့်မဲ့ပဲဆရာ။ဒါဖြစ်ဖြုတ်ထားလိုက်ဗျာ။ပေဖက်ကမောင်းစေရမလဲဆရာ။ခနောင်တို့ဘက်ကမောင်းပါစေဗျာ။ထို့ကားဒရိုက်ပါဒီမော်တော်ဘုတ်ကိုဆက်နိုး၍ခနောင်တို့ဘက်သို့ဦးလှည့်ကာမောင်းနှင်လေ၏။လန်ခီ၌ကျွန်တော်တို့သည်မော်တော်ဘုတ်၏အခြားသောရေချောင်းပြသင်္ဘောကလေးများနှင့်တထေးမော်တော်ဘုတ်များကိုအလွယ်တကူနှင့်ကြော်လွန်၍တတ်နိုင်သည်ကိုတွေ့ရတော့ကဦးဆန်ရှားသည်စိတ်ကြေနပ်သောမူယာဖြစ်ပြုံးလျက်တော်တော်သွားတဲ့မော်တော်ဘုတ်ပဲပြုတူထက်သွားတဲ့မော်တော်ဘုတ်တော့ဒီအမြင့်ထဲမှာမရှိဘူးမှတ်တယ်။များများရှိမှမထင်ပါဘူးဆရာ။ကျုပ်တို့ကဟိန်နူစတန်ဆိုတဲ့မော်တော်ဘုတ်ကိုမှီအောင်လိုက်ဖမ်းရလိမ့်မယ်ဗျ။အဲ့ဒီမော်တော်ဘုတ်လည်းတော်တော်သွားတယ်လို့ပြောတယ်ကျွန်တော်တို့မော်တော်ဘုတ်ထက်တော့တွားမယ်မထင်ပါဘူးဆရာဒီလိုပြကိုဘထွန်းရဲ့နှက်ကြော်တို့လူစုကဟိန်နူစတန်ဆိုတဲ့မော်တော်ဘုတ်ကိုငှားပြီးထွက်သွားကြတယ်လို့ကျုပ်တို့သေးသေးချာချာသတင်းရလေတော့တမြင့်လုံးနှက်အောင်ရှာခိုင်းလိုက်တာမတွေ့ပဲရှိနေခဲ့တယ်ကျုပ်လူများကရှာမတွေ့ဘူးဆိုရင်စိတ်ကမ်းမှန်တမျှမှာတော့မရှိဘူးဆိုတာကျုပ်စိတ်ချတယ်ပြီးတော့ကျုပ်တစ်ချက်တွေးတာကလည်းနှက်ကြော်ဟာသူကိုယ်တိုင်ကလည်းတစ်သားခြေတော်နဲ့သူ့ဖို့လုတ်တဲ့ဟာကလည်းမြမာပြီးပေါ့မဟုတ်ဘူးလူထူးလူဆန်းတယောက်ဖြစ်နေလေတော့တကယ်လို့သူတို့ဘုံမှာတင်ကမကင်းဖြစ်ခဲ့ရင်ခြေရာခံဖို့လွယ်ကူမဲဆိုတာအေကံမုတ်ချသူ့သွေးမိလိုက်မယ်ဒီတော့ကဒီပီမှာတိမ့်ဆောင်လို့ဖြစ်နေရမှာကြဘူးတခြားပီကိုထွက်ပြေးမှတော်မယ်လို့သူစဉ်းစားလိုက်မယ်အခုချိန်မှာနိုင်ငံခြားသွားတဲ့သင်္ဘောတွေရန်ကုန်မှာဗနက်စင်းစိုက်နေတယ်လေလို့ကျုပ်ထောက်လန်းတဲ့အခါမှာအိန္ဒိယပြည်သွားမဲ့သင်္ဘောကတစင်ဂျပန်ပြည်သွားမဲ့သင်္ဘောကတစင်စိုက်နေကြတယ်။ဒီနှစ်စင်းလုံးဟာနှက်ပြန်ညနေထွက်မှကြီးပဲ။အိန္ဒိယပြည်ထွက်မဲ့သင်္ဘောကမော်တင်လမ်းမှာစိုက်တယ်။ဂျပန်ပြည်ထွက်မဲ့သင်္ဘောကတခုတ်ပင်ဝမှာစိုက်တယ်။ဒါပေမဲ့နှက်ကျော်ဟာအိန္ဒိယပြည်သွားမဲ့သင်္ဘောကိုစီးလို့ရရင်မော်တော်ဘုတ်တွေဘာတွေငှားနေဖို့မလိုဘူး။တခုတ်ပင်ဝမှာစိုက်တဲ့ဂျပန်သင်္ဘောကိုသွားလို့လို့တာမော်တော်ဘုတ်ငှားပြီးသွားတာဖြစ်တယ်။ဂျပန်သင်္ဘောကဒီကနေ့ညကမှစပြီးခရီးသည်တွေလက်ခံလိုက်မယ်ဒီတော့ကဒီကနေ့ညမှမှသူတို့လူစုဂျပန်သင်္ဘောကိုတက်ကြမှာကိုဗျဒါပေမဲ့နှက်ကျော်ကသူ့သွားချင်တဲ့အခါမှာမော်တော်ဘုတ်နဲ့အဆင်တင်းရအောင်သူ့မော်တော်ဘုတ်ကိုခြေရာလက်မခံမိလေအောင်သူ့စီမံပုံဟာတော်တော်နေရာကျတယ်ဗျစိတ်ကံတစ်ခုခုမှစိုက်ထားရင်လူမြင်မှာစိုးလေတော့သူကဘယ်နဲ့လှုပ်တယ်လဲဆိုတော့မော်တော်ဘုတ်ပြင်းတဲ့ယုံသေးကိုသူ့သွားပြီးအပ်တယ်။ကျုပ်ကဒီအကြောင်းရိပ်မိလို့မော်တော်ဘုတ်ပြင်းတဲ့ယုံတွေမှာလိုက်ပြီးစနီးနာတော့ခနောင်တို့ဘက်ယုံတယုံထဲမှာသူ့မော်တော်ဘုတ်အပ်ထားတာကျုပ်တွေ့ခဲ့ရတာကိုဗျ။ယုံရှင်ကိုကျုပ်မင်းကြည့်တော့ပဲ့တက်လေးနည်းနည်းနာနေလို့အပ်ထားတာလို့ပြောတယ်။အမှန်ကတော့ပြင်ဆင်လောက်အောင်တကယ်ပျက်စီးတာမဟုတ်ပါဘူး။လှုပ်ဝဲချင်တဲ့သဘောနဲ့သူ့အပ်ထားတာထင်ရှားပါတယ်။ယုံရှင်ကိုသူတို့ကဒီကနေ့ည9နာရီမှာလာယူမယ်လို့ပြောသွားတဲ့။ဒီတော့ကျုပ်ကဘဲနဲ့စီမံခဲ့တယ်လဲဆိုတော့ကောင်ကလေးတယောက်ကိုလက်နှိပ်တမ်းမီတစ်ခုနဲ့ယုံနဲ့မလန်းမကန်းမှာအဆောင်ထားခဲ့တယ်။နှက်ကျော်တို့လူစုမော်တော်ဘုတ်လာယူပြီးထွက်တာနဲ့တပြိုင်နက်ကျုပ်လူကလက်နှိပ်တမ်းမီကိုရမ်းပြပြီးကျုပ်တို့ကိုအချက်ပေးလိုက်မယ်။ဒီတော့ကကျုပ်တို့ကနောက်ကမီအောင်လိုက်ပြီးဖမ်းယုံမယ်ရှိတယ်။ဆရာစီမံပုံကနေရာကျပါပြီရဲ့ဆရာ။ဒါပေမဲ့ကျွန်တော်တို့ဖြင့်ယုံသေးကစောင့်နေပြီးသူတို့လာယူမှဖမ်းချင်တာပဲမဖြစ်ဘူးဆရာကြီးကျုပ်တို့လူကအင်မတန်ပါးတယ်လူသူကတယောက်ယောက်ကိုရှေ့ကလွတ်ပြီးစိတ်ထဲမှာစနောက်စနင်းရှိတာနဲ့တပြိုင်နက်မထွက်ပဲအောင်းပြီးနေမဲ့လူဗျသူ့မမိရင်မော်တော်ဘုတ်ဝါလီကိုဖမ်းပြီးစီယူတာပေါ့ဆရာရမယ်ဗျနှက်ကျော်ကသူ့ပုံးတဲ့နေရာကိုဝါလီတောင်အတိခံမယ်မဟုတ်ဘူးရင်ကဲ့သို့ပြောရင်းဆိုရင်ခုတ်နေ၍သွားရတွင်ကျွန်တော်တို့ဒီခနောင်တိုနဲ့တက်တက်ရေလည်သို့ရောက်လာကြလေ။ဦးဆန်ရှားသည်ဒရိုင်ဘာအားဆက်လျှော့စေ၍ရုံကိုမြင်နိုင်လောက်သောနေရာမှတုံကင်းတစ်စင်းကိုကြွယ်ကာစောင့်ဆိုင်း၍နေစေ၏။ထိုခါ၌ကကျွန်တော်နှင့်တကွမော်တော်ဘုတ်ပေါ်၌ရှိသည်မြသောလူများသည်စိတ်ထဲ၌
漏漏月月虚拟家里。上个明天看上面家的卡准这种肉的可能都白嘛那个呢突然变来的迷样我对面家边闹。毛的我的人的面交代里面说送生月多的个也可能免来家里。闹的可能呢无声下的 driver 啊塞工扣月就毛的我闹都来也没别的呀。这种肉一毛的我的呢面够送来来里。谁嘛出多的毛的我嘛阿林出亚多讲谁无所谁亚内的片他可能前段围观地产围观越多了呀无声下的天空我立地片土脸。阿就那比表米罗马没好吧无表呼你多表述了。driver 的呢这是一个双狗驾驶脸三个阿个猫脸了呀这种肉的天空那爱个呢爱个呢片昂拖越得了。是嘛空人也抓到毛多布地嘞就能容易你读算过毛年的那个男片来面的得累累他抓了是累我们来看毛年米家的卡准就能容易毛多布地谁个毛多布呢那应该里面亲个拉的户看满米家的就看那个毛多布的生路的该地啊看面围观了是这就能容易东京面电波面但本面骨一个呢一个呢就能越抓家里呀毛的布那些嘛十段都的嘞但面容数年来是你嘞图卡无声下个就在黑农阿路就在黑别乃嘛乐死嘛贵喏阿贝多那片黑欧嘎表约谁个毛的布骨可以难起来是嘞你爸比下米肉嘛吧那我们呢没来呀肉吧不图卡那来电摩格里的人的东京的生活就当然年月这种都以谁嘛屁股越多了呀今年的 driver 屁地带被带过有点内来多长大了滴滴格里面滚小越多难开了这种都以毛的布的先告诉亚的卡玛萨月谁个毛的布呢得可能他得可能全干了是了呀无奈是的米屁投机的卡准谁个毛的布一百百奈流掉的这种肉一百股烈烈烈地的啪啪呢是你的这种肉呢偷偷一起到过几米的卡准来亚巴起到呢独马杀月得打起到得他的过对面压力偷偷一起来目没能拉到格拉掉的上去的铁骨冲烈都大踹到木鸦片多面骨皮越啪里偷卡无声下个和格拉布面拉表古巴冲都来露营别打别表呢那我们家现在家了高马比下乌山山的古巴同路的超龙有故事干了格拉布古成员的乌马也来来把拉家里西马摩托布背呢脑卡摩托布一乌的三阿北看见挂围的卡准格拉布的上冲对面或他的表演的酷狗有点特别闹把这都带来今天的表演呢乌山山的古巴同路一超龙有能力的这边那个路答应跟你出多呀格拉布的那个妙比呢一天路准备给他做的那这个奶谁个摩托布的被这个有点变态算内来的片干巴路不用跟你出问多的呀这种路一摩托布的人被你弟弟里面不出个谁都交龙得多的乌山山的 driver 啊干巴路出来是呀谁个摩托布的顺便都干巴人偷闻塞了这种都以摩托布的人一那边来顺天人无塞个一旦来得打起到那路的干路塞的那边呢乌马空心巴多嘞得打起到的都是都带好顺天都中文多的皮多讲一干一干呢没弄那边家里的那边一旦个是你来这种都的偷渡过周关片岁月里不如衰等下来偷闹这种肉的偷渡过了太可比闹毛肉不那先对了灭过三代拉开家里偷毛肉不一百百那个这当就看面许多但得到的龙把戏里呀人嘛过牛等你马恩肯多一本那面把戏多得到面偏向了可能是这种肉的拉地蓝带变了家头卡准人类的秘密呢超越社会霸道嘞格拉布一三那个名没名呀这
ထိုသူမာမူကအေယာဝတီမြစ်အောက်တွင်လက်ဆသိန်းဟန်လက္ခဏာသူချေ၏ဦးဆန်ရှားသည်လက်နှင့်တမီးဖြင့်ကျွန်တော်တို့၏မော်တော်ဘုတ်ဦးပိုင်းတွင်ထိုးကြည့်ရှာဖွေရာတွင်ရွက်ပြင်၌စူးဝင်လက်ရှိသောစူးတစ်ချောင်းကိုတွေ့ရှိလေ၏ယင်းစူးမှာကျွန်တော်တို့၏ဦးခေါင်းထက်တလမမြသာမြင့်သောနေရာ၌စူးဝင်လက်ရှိသည်ဖြစ်သောကြောင့်အကယ်၍တလမခန့်မြအောက်သို့ကျအောင်ချိန်နိုင်ခဲ့ပါလေကျွန်တော်တို့အနံမှတယောက်ယောက်ဒီကိုညွန့်တန်းသွားတော့လမ်းကိုလိုက်ရခြေတော့မြင်မလွဲဖြစ်ကြောင်းကိုစဉ်းစားမိသည့်ဖြစ်ကြက်သီးများထမိချေအချင်းတမာကိုနဲ့ကျော်ဒီဗန္နာများပါရှိတော့တန်တက်တာကိုမျက်နာမူလဲတွေ့ဝေစွာလိုက်ပါလာခဲ့လေထို့သူဒီပြင်းထန်သောယာဒီဥတု၌နှစ်ပေါင်းများစွာနေထိုင်ခဲ့ရသည့်လက္ခဏာဖြင့်အသားရည်တို့မှာတွန့်လင်ခြောက်တွေ့ခြင်းရှိသည့်ဖြင့်နကုတ်ဘောအားဖြင့်လည်းခတ်ထန်တင်းမာသောစိတ်ထားမျိုးရှိခဲ့ဟန်သူချေ၏သူ၏အသက်မှာ48ကျော်ကလေးများသာရှိသေးသော်လည်းစပင်တို့မှမူတဝက်ကျော်ခန့်မြဖြူခဲ့လေပြီထို့သူသည်တက်ဆွန့်ကြိုးပမ်းကြံစီအားထုတ်ခဲ့ပြီးမှမိမိ၏လက်မှလွတ်သွားရသောဗန္နာများကိုနှမျောလာသည့်လက္ခဏာဖြင့်တန်တစ်တာကိုမကြာမကြာလှမ်း၍ကြည့်လေ၏ဘဲနဲ့ကိုနဲ့ကျော်အခုလိုဖြစ်ရခြင်းဟာဝမ်းနေဖို့ကောင်းပေတာပါဗျာနော်ဝမ်းနေဖို့ပေါ့ခင်ဗျာဒါပေမဲ့ကိုညွတ်တန်းကိုကျွန်တော်မတက်ရတာအမှန်ပါခင်ဗျာဟိုကလားဘုကအစိတ်ဆူးနဲ့သွားပြစ်လို့တေးရှာတာပါခင်ဗျာဒီတော့သူ့ကိုကျွန်တော်စိတ်ဆိုးပြီးကျိုးခေါက်နဲ့တောင်ရိုက်ဆုံးမှပါသေးတယ်ဒါလည်းဟုတ်ပါလိမ့်မယ်ဒါပေမဲ့တလောက်တေးကွေးတဲ့လူတယောက်ကကိုညွတ်တန်းကိုတူတယောက်ထဲနဲ့ဘဲနဲ့လှုပ်ပြီးနိုင်အောင်ကိုင်နိုင်ပါလေဗျာခမ ्या ကိုတိုင်းမြင်တာလိုပဲအသက်တည်နေမင်းဟာကိုဗျအမှန်ပြောရမှာဖြစ်ကျွန်တော်အတွက်ကိန်းကဒီချိန်ဒီခါမှာအခန်းထဲမှာကိုညွန့်တန်းမရှိတော့ပေဘူးလို့တွက်ကိန်းရတာကိုခမ ्या ကျွန်တော်ကကိုညွန့်တန်းရဲ့အနေထိုင်ကိုအကုန်စနီးနာပြီးဖြစ်လေတော့ဒီချိန်ဟာသူထမင်းစားတဲ့အချိန်ပဲလို့ကျွန်တော်တွက်မိပေတယ်ခမ ्या မှန်တဲ့အတိုင်းဖွင့်ပြောရမှာဖြစ်ကျွန်တော်ကသူ့အဖေဦးကျော်ရှင်ကိုတတ်ရမယ်ဆိုရင်ပျော့ပျော့ကြီးကြိုးပေးခံဝင့်ပါတယ်ဦးကျော်ရှင်တက်ရဖို့ဆိုရင်ကျွန်တော်ကဖြုတ်တကောင်တက်ရဖို့လောက်တောင်ဝင်မလေးပါဘူးဒါပေမဲ့ကျွန်တော်နဲ့လုံးလုံးမတိတဲ့ကိုညွန့်တန်းကိုတက်ဖို့ရမှာတော့အင်မတန်ခဲရင်ပါတယ်ခင်ဗျာခင်ဗျားကိုဖန်တာကဟော့ဒီကဌာနကိုကိုဘထွန်းကဖန်တာပါဒါပေမဲ့ကျုပ်အင်ကိုခင်ဗျားခေါ်သွားပြီးခင်ဗျားအဖြစ်ပြက်ကိုဟုတ်တိုင်းမှန်ရာဖွင့်ပြောစီခြင်းနဲ့စူးမလူထားတဲ့အစိတ်ဟာအင်မတန်မြန်လေတော့အခန်းထဲကိုခင်ဗျားမရောက်ခင်ကိုညွန့်တန်းတည်သွားတယ်ဆိုတာကိုကြုတ်ကောင်းကောင်းယူပါတယ်ခမားမှန်တဲ့အတိုင်းအကုန်လုံးပြောပြရင်ခမားမှလူတတ်မှုစွတ်စွဲမခံရအောင်ကြုတ်ကူညီနိုင်လိမ့်မယ်ထင်တယ်ပြောပါမယ်ခမားကျွန်တော်လည်းပြောပြချင်လုံးလို့နားထောင်မဲ့လူကိုရှာနေတာပါပဲအခန်းထဲကိုကျွန်တော်တက်သွားတော့တည်တဲ့လူကသွားကြည့်ဖြဲပြီးရေသလိုလှုပ်နေတာကျွန်တော်ဖြစ်ပရင်ပေါက်ကကံကောင်းလို့ပက်လက်လန်ပြီးကြာမသွားပါတယ်ခမားဒီတော့ကျွန်တော်ကစိတ်ဆူဆူနဲ့ကလားပုကိုကျိုးခေါက်နဲ့ရိုက်လိုက်တာသူလဲကျွန်တော်ကိုကြောက်လို့ထွက်ပြေးမှာသူလက်နဲ့တွေကြံနေရစ်လို့ခမားတို့ခြေရာခံနိုင်ကြတယ်မဟုတ်လားမော်ဒယ်ပုတ်ရှင်ဝါလီကတော့ခမားတို့အမှုမှာမပါဘူးပေါ့မပါရှာပါဘူးခမားဒီအကြောင်းကိုသူဘာမှမသိပါဘူးကျွန်တော်မော်ဒယ်ပုတ်ငှားလို့သူလိုက်ပို့တာလောက်ရှိတာပါပဲခမားတို့ကဂျပန်သင်းမောကိုသွားမလို့မဟုတ်လားမှန်ပါတယ်ခမားကကျွန်တော်အကြံစီကိုအကုန်သိပြီးဖြစ်နေတာကိုဦးဆန်ရှားဆိုတာခမားမှတ်တယ်ဟုတ်တယ်ခမားဘဲနဲ့သိတယ်လေတကြွမှာခမားကြောင့်ရောက်လာတဲ့လူနှစ်ယောက်သုံးယောက်ရှိပြီကောသူတို့ကပြောပြလို့သိပါတယ်ကောင်းကောင်းမနေကြဘဲဟာကိုဗျဒီတော့ကျုပ်ကအများကောင်းဖို့စိတ်စေတနာနဲ့လူဆိုးနဲ့လူကောင်းကိုတခြားစီတန့်ပေးရတာပါဗျာဒါပေမဲ့ထိုက်တန်တလောက်သာအပြည့်ရစေဖို့လေစူးစားပေးပါတယ်ဥပမာဆိုရင်ဒီအမှုမှာခမားကိုလူတက်မှုနဲ့မဆွတ်ဆွဲရအောင်ဟာကျုပ်ဆောင်ရွက်ပေးရအောင်မှရှိသေးတယ်လူဆိုးတွေကခမားကြောင့်အဖမ်းခံရပေမဲ့ခမားအစွမ်းကိုတော့ချီးမွမ်းကြပါတယ်ခမားကကျွန်တော်တို့ကိုကောင်းကောင်းမွန်မွန်မနေကောင်းလားလို့အပြစ်တင်နေနော်ဒါပေမဲ့ကျွန်တော်အဖြစ်ပြက်ကိုနားထောင်ကြည့်ကြပါဦးဗျာဦးကျော်ရှင်ကကျွန်တော်တို့နှက်တယ်လို့ခမားတို့အနက်ခံရရင်ခမားတို့ကိုစိတ်မဆိုးပေဘူးလားလို့ကိုနဲ့ဆိုင်တဲ့ပစ္စည်းကိုကိုပြန်ရအောင်ကျွန်တော်စူးစမ်းသလိုမစူးစမ်းပြီဘူးလားလို့ကြားရသေးတာပါဗျာကျွန်တော်တို့ဒီဦးဆန်ရှားက
就等当初他都是个阿呆，阿见的马古他那都考上又没多的呗，见到容易带看都考到家里。阿见的马一些呢，是外个里的苦看月，伊的块骨特别别嘞，人阿头把地个拿汤烟变身来徐家人。你把我们家都叫么家看，但得打这个白男女，几家把我们说别。头个五三下个，刚打完表就来几千买来别。通山那么好不？大伯妹，下路几千人，喷几家大把些，到北山过那桥，过那桥的平西西面的塔片，一车马到过头北里，过把村的到过有月得打过喷里呀。就那那五山下路嘛，面路那里偏远，太阳嘛塔烈，过把村一不恐怖嘛，就月拥挤家里。古巴村得打过喷来的卡顿家，得打转来白拿必须回去。但是我们阿们西北好老几骗你的呀！就那路嘛，按奥勒西家人，古那叫嘛，热毛勒西尼勒伊。看伢勒吃饱了，古那叫大包片。看伢路想不转来的尼亚嘛，就我他那边，白那边，古必须个么三年路的，东水大古就那济南有那边。这种呢，这老婆东要干来路，地皮水果不都蛮不散不？就那么东要不？就路东要那么东要不？说了地里大呢，地皮水果他偏难有那边。可伢路毛萝卜个，就都闹来路，没路难不？说了地大那的偏呢，皮水果得打菜个头皮，面菜可能差皮开皮一片。就都个么伢呢那滚那叫，这个路可伢路边人得打吧，路边也嘛不偏。地路呢，巴亚姆来下子耶，得打把路边人，看伢路个人偶的马瑞巴瑞呢，下家欧马伯边，就古对昂去呀，看奶奶路哈，地得打了对昂下铺老多耶啦啵，阿曼表阿马皮，得老阿边边生意看比，那天要多嘛路边来呀的哈，阿爹拿来把耶，大伯妹，古么东亚么嘟嘟，不嘟嘛么东西呢，所以别吃开了呗，后把嘞古把创业。别吃开的塑料，慢慢的对吧嘞？干干过那脚，阿们吵也好，一个人倒闭，看伢头白的个表皮三毛红。阿见他妈的，一个倒闭闹，谁来得那个党员，美女逼人，明明皮皮伢个偏偏表皮来呀？今朝个都一时间太么后背，会吐断那片，阿爸在边上一打，破皮也全皮皮的。过那脚的啥的阿皮？是该没有啥子要批来的，因为将来可能单面奥地单奥变伢增加开皮闹，是该没有是一般用来是一批批老干开不来的，投入的年月生卡玛三月，阿多单收的开的皮，到三亩一千，格啥老啥钱啥多，马云木都个不开伢人，阿收伢肉伊，我奶奶伢过来，阿来东啥不米开来的。出卡那个英格兰的加曼路是不会几吨撇的撇，英格兰苏亚梅罗的路面树上来是呀，古那脚的，一般呀，秘密一来东山木匠就等表边缘，图片嘛，强大别开把脸，神木太阳神的心里讲呢，大文看的，一般的我奶奶面端呢，阿木木老路老匠，图我个石头右边脸，古那脚啊是铁路铁来来的。古那脚的长腿那尼亚前腿，身边边那阿木太阳前个面刷长起的后的包牙的片，身边边那腰顶内嘛啥月，英格兰苏亚古接受等到谁的包呢？就能说阿木太阳开了呀。那个阿片来看的的呢，特地刚路掉片多张，阿太阳西面的都一也经过那带的片，亚洲都在前面比脸闹手那。加拿大圣诞都带妙点看他来哩。唐古亚圣阿坤的公卡尼奈，英格兰是得的圣奈尊是圣庙的庙尊，是干恰列西家人庙的卡奈，跟上面他哩。加拿大国内叫嘛阿查格拉是大鸟内都，得酷到的卡古阿来呢，少言大文家哩。国内叫罗来奈，国内叫的卢吉皮月。格拉斯达尼奥的都一来奥埃达面皮家来的，格拉斯达尼奥的密码也够内护身皮来的。等下子来，国内叫内斯达尼奥的庙的家内跟上来徐家人，摩格雷的都配配也来徐的皮，
便宜爱米婆呀高辣白的。古那叫的格拉斯达米亚的自家标铺就扎到了人都的托尼亚奶出的片脑色月没奶妈的空面标铺呢得是你家的。那时候古那叫的自家标签老古来小月咪咪把他设立到家一边批把到米户间呢摊他到的那股那样来给他唱他比呢一天嘛米钱呢设立古头里。土库那奶格拉斯达尼亚都的古那叫古有的也懂了比呢得要个的苗片人把古签约了七千得来没呼千巧里。古那叫的偷渡罗也讲过没一米的片按阿登来信的人呼谁说罗是大哥拿糖就表面就讲过看你来人看你的贴机片没就都讲过没来人哭七千看你对面白天我在这里表现不是娘娘就要么了娘娘就要么没多高位来的没嘛拉拉娘娘要来的亚人为阿龙我雷蹦蹦米看你的蹦米没白天的路高的就都动摇车白天叫雷蹦的蹦来这边路的要是的亚高原你阿布都的要是的都过的蹦不要来的没弄我要白马来可你的保住人表不要没我们路前的路白马是没来的保住的保管高米就表不要没拿着这没有白马都是给这车子掉是的这车子哎你也比马你开不得对都是给苏亚个都过没有几步这是老的路天家的慢来慢来这路个都是给苏亚个都过攀不见你的这下我都要对的大家是别是如果有拉比就都是在西的没有车嘛拉你去呢拉不是的是不及我就表明没这路两个不拿场都嘛生于教的名字吧的这个人家拉里面拉巴是鬼都拉的卡嘛也够要你爱不住呢那要提拉家没这路把撇的嘞出卡呼声的那准干他肉的苗呢咪咪一来边我厉害表演表了呀古那叫嘛这地面他们生生嘛古那叫的得地门来到了这古来里的街道路的要古来里亚民宿的国家嘛家问安排是我都没问不到位可你爸妈没要不就都阿龙路面可你个对对你也没打呗都要了不都是别请他们来那哪一来没表的阿库的哪一图比比都是给这天呢都拉没阿布都个没诺讲过地比大了地下都是没那讲没干多比就都少你家族图看那某个里的的深深越来便是的一片呀今上东洋路的的那股是贪恋人家小哥少你家里人没有嘛谁好没有撇的撇中撇完眼来是呀中天那母也能给面打许多张路面撇就难老皮古那叫的的那股贪恋人家少你人中一插盘嘛那可能不出来到米洋国民来亚比呢米洋的表鬼多里头脑米洋的波月那边呀没有许多拉你到米撇将我地势的撇阿婆面阿撇里格拉斯丹尿干母咪咪多以路边撇将完妙算的表家里米干拉你到你亚奈看待着都喵喵漏他铺的片你不喵是你的片多长你要吗保持着看表情的来呢拉来是你胡生个够那就啊图图喵请个拉到卡顿是通山带你都喵你户没人都点他来图图都要拉到卡顿够那就个啊别骂你也愿咪咪都啊没有点都靠着谁人啊没被迫来骂他来米要的得撇撇亲个来月那收奈路尼要一蹦的人的中一插班嘛波穿越来了路尼要路的中对奈许多也能给个撇脚家的撇得说说米多当过来过那脚家呀来中个撇股比闹路尼要路的干爸妈得了家的卡人别都来也哦没水的吧偷卡过那脚的路妈妈是亲啊人类的米呢托月季啊人第二多度嘛阿龙的阿面嘛托家人拉的皮按不会尊老昂西多阿龙烟呢
ရှေလျားသောမုတ်စိတ်မွေးများရှိသည်ကိုတွေ့မြင်ရလေ၏ဒုတိယလူမှာပူပူဝါဝဒိုးကလေးတစ်ဖွဲလုံး၍နေသောကိုယ်လုံးရှိလေရာပခုံးပေါ်၌အထုပ်တစ်ခုကိုထမ်းလျက်ရှိလေ၏ထိုသူသည်ကြောက်ရွံ့သုံးလုံးတော်မူရာရှိလေရင်းဤမျက်လုံးတို့မှာတွင်းပြင်သို့ထွက်မိသောကြွက်ဤမျက်လုံးများကဲ့သို့တောင်ကြည့်မြောက်ကြည့်ရှိနေလေ၏ကိုနတ်ကျော်သည်ထိုသူ၏ကြောက်အားကြီးလာသောအမှုရာကိုမြင်သောအခါ၌စိတ်ထဲတွင်တနာကိယနာဖြစ်မိတော်လဲရလက်တန်သောပစ္စည်းကိုသွေးသောခြင်းအဖြစ်စိတ်ကိုတင်းလိုက်လေ၏ထိုသူသည်ကလား၃ယောက်အားမယုံကြည်မတင်ကားသောဟန်ဖြင့်ကိုနတ်ကျော်၏အနီးသို့ချဉ်းကပ်၍မိမိသည်အင်္ဂလိပ်အစိုးရ၏လူဖြစ်ကြောင်းမိမိအားစစ်ဘုတ်ကြီးထံသို့ပို့ပေးလျင်စုငွေအမြောက်များပေးမည်ဖြစ်ကြောင်းနှင့်ပြောပြလေ၏ခမည်းတော်ထုတ်ကပါထုတ်လေအဖိုးမတန်ပါဘူးခမည်းတော်စာချုပ်ဆက်ကူတွေကိုတစ်တာနဲ့ထည့်ပြီးယူလာခဲ့ပါတယ်။ကျွန်တော်တို့အတွက်အဖိုးတန်ပေမဲ့သူတပားဆိုရင်တပြားမှအဖိုးမတန်ပါဘူး။ဒါပေမဲ့ကျွန်တော်ကိုစောက်ရှောက်ရင်ငွေများများကျွန်တော်ပေးနိုင်ပါတယ်။ကောင်းပြီ။ကာနေဂရီဟန်စီကိုခေါ်သွားလိုက်။ထိုကကလားစစ်တာနှစ်ယောက်တို့သည်ထိုသူဤတစ်ဖက်တစ်ချက်မှလိုက်ပါ၍ထွားကြိုင်းသောလူသည်နောက်ဆုံးမှပိတ်၍လိုက်လျက်မြို့သွင်းသို့ခေါ်သွားလေ၏။ကိုနတ်ကျော်သည်မမြင်လိုသည်ဖြစ်၍မြို့ရုပ်ပြင်ပတ်မှစောင့်နေရစ်လေ၏ကိုနတ်ကျော်သည်ထိုသူတို့၏ခြေတံများကိုနားဆိုင်၍ထောင်လျက်ရှိရာခြေတံများသည်ရုတ်တရက်ရက်ဆဲ၍ထိုးကျိတ်ဖက်ယုံတံများကိုကြားရလေ၏နောက်တခဏ၌ကိုနတ်ကျော်သည်မိမိထံတို့ပြေးလာသောခြေတံများကိုကြားရ၍တက်မီဖြစ်ထိုးကြည့်ရာတွင်ပူပူဝါဝရှိသောလူသည်ရှေ့မှပြေး၍ထွားကျိုင်းသောလူသည်တမြောင်တစင်းကိုကင်ကာနှောက်မှပြေး၍လိုက်လာလေ၏ကိုနတ်ကျော်ဒီမိမိဤတသက်၌ဤများလောက်လှင်မြန်စွာပြေးလာတော်လူကိုတခါမှမမြင်ဘူးချေထိုသူသည်အရက်ပင်ပုတော်လဲအသက်ဘေးဖြစ်သောကြောင့်ကြောက်အားလန့်အားဖြင့်ပြေးချင်းဖြစ်လျကနောက်မှလိုက်တော်သူကိုဖျက်ထားခဲ့၍လွတ်တော်မီကဲ့သို့ရှိနေလေ၏ပြေးလာတော်သူလူပူဤမျက်နှာ၌လဲတွေးများယိုစီး၍ထွက်နေသည်ကိုကိုနတ်ကျော်မြင်ရသည်ဖြင့်တနာမိဒီမှမှန်တော်လဲထိုအချိန်နောက်သို့ဆုတ်ခဲ့လျင်ရာဇဝဲမှုမကင်းမိကိုစိုးရင်ရသည့်ဖြင့်ရလက်တန်သောပစ္စည်းကိုသွေးတော်မိသည့်ဖြစ်လေရက်ဆက်သောစိတ်ဝင်လာသည်နှင့်ကိုနတ်ကျော်သည်မိမိကိုကြော်လွန်၍ပြေးနေသောလူပုကလေး၏ခြေချ၌တနတ်ကိုထိုးတွင်းလိုက်ရာထိုသူသည်မြေပေါ်၌ကျွန်းပြန်ကာထိုးလဲသွားလေ၏နောက်တခဏ၌ထွားကျိုင်းသောလူသည်မှီလာ၍လူပု၏ရင်ဘတ်ကိုတမြောင်နှင့်နှစ်ချက်သုံးချက်ထပ်ဆင့်၍ထိုးတတ်လေ၏လူပုကလေးသည်တခွန်းမြညင်ညွခြင်းမရှိဘဲလဲနေသောနေရာ၌မလုံမရှားငြိမ်ဝတ်စွာရှိနေရကားဒါအဖြစ်မထိုးမီကျွန်းပြန်၍လဲသောအခါကပင်လဲပင်ကျိုး၍တေဆုံးခဲ့ဟန်လက္ခဏာရှိလေသည်ထို့နောက်ထိုသူလေးယောက်တို့သည်အထုပ်ကိုယူ၍အုံနယံတွင်ကတ်ထားပြီးနောက်သူရကီတထေး၏အလောင်းကိုမြို့ပြင်ဘက်၌တွင်သူ၍မြုပ်ကြလေ၏ထို့နောက်ထိုသူတို့သည်အထုပ်ကိုဖြီး၍တန်တစ်တာကိုထုတ်ပြီးလျှင်ဖွင့်ကြည့်ကြသောအခါတွင်အောက်ပါပစ္စည်းများကိုတွေ့ရှိကြရလေ၏စိန်ကြီး၅လုံးစိန်ကလေး၃လုံးကြောက်နီ၇လုံးပလဲ၁၂လုံးည၃လုံးနီလာ၉လုံးထို့ပြင်ရွှေလဲအမြောက်များပါရှိလေသေး၏ထိုသူ၄ယောက်တို့သည်ထိုယတနာများ၏တန်ဖိုးကိုကောင်းစွာနားမလည်ကြသဖြင့်ငွေသသိန်းခန့်ထိုက်တန်သည်ဟုခန့်မှန်းကြတော်လေဦးဆန်ရှားကမူသုံးသိန်းဖိုးထက်နဲမီမဟုတ်ကြောင်းနှင့်အဖိုးဖြက်လေ၏ထိုသူလေးယောက်တို့သည်တယောက်ကိုတယောက်စီမဖောက်ကြဖို့အကြောင်းနှင့်ကြံသစ္စာချိန်ဆို၍သစ္စာရေတောက်ပြီးကြလင်ယတနာများကိုတန်တစ်တာနှင့်အတူမြို့ရင်း၌ရှိသောပလီပြက်ကြီးတစ်ခုတွင်၌မြုပ်နှံထားကြလေ၏ထိုနောက်ထိုသူတို့သည်ပလီပြက်၏ပုံစံတန်ကိုပုံစံထုတ်ရေး၍ပစ္စည်းမြုပ်ထားသောနေရာကိုလည်းကြက်ကြီးခတ်ပြုတ်လုပ်ပြီးလင်ပုံစံတစ်ခုစီယူထားကြလေ၏ထို့နောက်ညမကြာမီအတွင်းထိုသူလေးယောက်တို့အားတူရကီတထေးမော်စကိုဖားကိုတတ်မှုဖြင့်ဖမ်းဆီးလေ၏ဖြစ်ပွားပုံမှာတူရကီအစိုးရတို့သည်မော်စကိုဖားအားအင်္ဂလိပ်အစိုးရတရှိုဖြစ်သည်ဟုသင်္ကန်းမကင်းရှိသည်နှင့်စုံထောက်တယောက်သည်မော်စကိုဖား၏အသွာလာကိုစောင့်ကြပ်ကြည့်ရှုလျက်ရှိ၏ထိုည၌မော်စကိုဖားသည်အဘဒူနှင့်ထွက်သွားကြသောအခါဆုံတော့ဒီလေရင်းတို့ဤနောက်မှထက်ကျက်လိုက်ပါလာသည်ဖြစ်ရာဆုံတော့ဒီအဖြစ်ပြက်အလုံးစုံကိုတွေ့မြင်သွားလေ၏ဆုံတော့ဒီထိုအကြောင်းကို
ထက်ရာရှိကြီးများအားတိုင်တန်း၍ယင်းတို့မှတဖန်အင်္ဂလိပ်အစိုးရထံအကြောင်းကြားပြန်၏။အင်္ဂလိပ်အစိုးရသည်မိမိတို့၏တူရှူဖြစ်သောမော်စကိုဖားဖြစ်ခြင်းကြောင့်ချက်သေးစွာရေးယူစစ်ဆေးရာတွင်အလောင်းနှင့်တကွတွေ့ရှိရလေ၏။တို့ဖြစ်၍နေရနှင့်အချိန်နိုင်တို့ကိုစစ်ဆေးသောအခါတွင်ထိုနေ့ညထိုအချိန်တွင်ထိုတကား၌စောင့်တော်သူများမှနှက်ကျော်ဟူစိန်ယာကုပ်တို့ဖြစ်ကြောင်းစည်ရင်းရှိသည်ဖြစ်၍ထိုသူ၃ယောက်နှင့်ယင်းတို့၏အဖော်အဘဒူကိုဖမ်းဆီးခြင်းဖြစ်လေသည်ထိုသူ၄ယောက်တို့အားရုံးသွင်းတင်၍စစ်ဆေးသောအခါတွင်အပြစ်ကျူးလွန်ကြောင်းထင်ရှားသည့်ဖြစ်၍တရားတူကြည့်သည်လူသတ်မှုပင်ဖြစ်တော်လဲ၄ယောက်စလုံးကိုကျူးမပေးလို့တော်လဲတတ်သကျွန်းပို့ရန်စီရင်ချက်ချလေ၏တို့ရတွင်ဤအမှုကိုစစ်ဆေးသောအခါ၌ပစ္စည်းများအကြောင်းကိုအလင်းဖော်ပြခဲ့ခြင်းမရှိခဲ့ချေသို့ဖြစ်၍ထိုသူ၄ယောက်တို့သည်တတပတ်လုံးချမ်းသာလောက်သောပစ္စည်းများရှိပါလျက်နှင့်သုံးဆွဲခွင့်မရဘဲတကြွတို့လှုပ်ရက်မရှိပို့ထားခြင်းခံခဲ့ရလေ၏သူတို့သည်ထိုပစ္စည်းများကိုမြုပ်ထားသောနေရာ၌ပင်ထားခဲ့၍တကြွတို့ရောက်သွားကြလေ၏တကြွ၌ထောင်ချခံရခြင်းမှာမြန်မာပြည်၌ရှိသောထောင်များတွင်အချုပ်ခံရခြင်းနှင့်ခြားနားလှပေသည်တကြွ၌မူအကျဉ်းသားတို့မှချက်သေးသောစည်းကမ်းဥပဒေများကိုလိုက်နာရသည်ဆိုစေကမူထောင်များနှင့်နိုင်စာသည်ရှိသောများစွာချောင်ချီလှပေသေးသည်ကိုနတ်ကျော်သည်စည်းကမ်းဥပဒေများကိုကောင်းမွန်စွာလိုက်နာရသူတစ်ယောက်ဖြစ်သောကြောင့်များစွာလွတ်လပ်ခွင့်ရခဲ့၍တဲကလေးတည်း၌တယောက်တည်းနေထိုင်ခွင့်ရခဲ့သည်ကိုနတ်ကျော်သည်ဆေးများ၏အမိကိုမှတ်သား၍ဆေးဆရာဝန်၏လက်ထောက်နေဖြင့်ဆေးများပေါ်ဆက်ခြင်းအလုံး၌လောက်ကံရသည်ဖြစ်ရာသူ၏ဆေးဆက်ခန်းသည်ဆရာဝန်၏ဧည့်ခန်းနှင့်ကပ်လျက်ရှိလေ၏ထိုခန်းနှစ်ခန်း၏အလဲ၌ရှိသောနယံတွင်ပရင်းပေါက်ငယ်တစ်ခုရှိ၍တခန်းမှတခန်းသို့မျောကြည့်ခဲ့လျင်မြင်နိုင်ပေ၏ဆရာဝန်၏ဧည့်ခန်း၌အရာရှိများသည်ညစဉ်နှင့်အမျှပိုကာကစားကြသည်ဖြစ်ရာကိုနတ်ကျော်သည်အရာရှိများပိုကာကစားခြင်းကိုမိမိ၏အခန်းမှမျောကြည့်ခြင်းအဖြစ်အပြင်းဖြေလေးရှိညစဉ်ကစားကြသောအရာရှိများနှင့်မြန်မာလူမျိုးထောင်အရာရှိများဖြစ်သောဦးကျော်ရှိန်နှင့်ဦးပါမြင့်တို့သည်လည်းပါကြသည်ဖြစ်ရာထိုသူနှုတ်ဦးတို့သည်ကစားခြင်း၌မကျင်လည်ကြသောကြောင့်၎င်းကံမကောင်းသောကြောင့်၎င်းညတိုင်းလိုပင်ရှုံးလေးရှိကြ၏ကစားသောကြေးမှာဖဲတစ်ချက်လင်လေးပဲများဖြစ်ရကတညအတွင်းငွေ90မှ100အထိရှုံးနိုင်နိုင်နိုင်သောကြေးဖြစ်လေသည်ပထမ၌မြန်မာအရာရှိနှစ်ယောက်တို့သည်ရှုံးသောကြေးများကိုငွေလက်ငင်းပေးနိုင်ကြ၍ကာလရှည်လျားသောအခါ၌လည်းလက်ငင်းမပေးနိုင်တော့ဘဲလက်မှတ်ထိုးခြင်းဖြင့်၎င်းလှခများကိုပေါင်နှံခြင်းဖြင့်၎င်းပေးဆက်ကြရ၏ရက်လက်များစွာကြာသောအခါတွင်ဦးကျော်ရှိန်နှင့်ဦးပါမြင့်တို့မှရှုံးဖန်များလာပြီးဖြစ်၍မျက်နာမသာမယာရှိနေကြသည်ကိုကိုနတ်ကျော်တွေ့မြင်ရလေ၏ယင်းတို့တွေ့မြင်ရသောအခါ၌ကကိုနတ်ကျော်သည်မိမိအကြံစီအတွက်အချက်ကောင်းပေါ်ချပြီးဟုအောင်းမင်းလျက်အကြံထုတ်ကာရှိနေလေ၏တနေ့တနိုင်ဦးကျော်ရှိန်သည်အကျွေးပူလာပြီဖြစ်သောကြောင့်မတာမရာတော့မျက်နှာထားနှင့်တော်လန်းတွင်တယောက်တည်းလမ်းလျှောက်လျက်ရှိစဉ်ကိုနှက်ကျော်သည်အနည်းသို့ချင်းကပ်လေ၏ကျွန်တော်တခုလောက်မေးပြစီထောင်မူကြည့်ခင်ဗျာထိုကဦးကျော်ရှိန်သည်ကြိုက်ထားသောစစ်လက်ကိုပါဇက်မှထုတ်၍ဘာများလဲမောင်နှက်ကျော်မြုပ်ထားတဲ့ဗန္နာများတွေ့ခဲ့လို့ရှိရင်ဘတုကိုတိုင်တန်းရသလဲခင်ဗျာငွေသသိန်းကျော်လောက်တန်တဲ့ပစ္စည်းများမြုပ်ထားတဲ့နေရာကျွန်တော်သိတယ်ဒီပစ္စည်းများကိုမတုံးဆွဲနိုင်တဲ့အတူတူအစိုးရကိုပေးအပ်လိုက်ရင်ကျွန်တော်အတွက်နှစ်များမလျော့ပေဘူးလားခင်ဗျာဘာပြောတယ်ကွယ်ငွေသသိန်းကျော်ဟုတ်စများလာချီကလားကွယ်ဒါတောင်ကျွန်တော်ကအ ਨੇ ဆုံးလျှော့ပြီးမှန်းထားတာပါခင်ဗျာဒါထက်ကျောင်းရင်သာကျော်မင်းအောက်တော့မအောက်ဘူးခင်ဗျငွေသားလားကွယ်ငွေသားတော့မဟုတ်ဘူးခင်ဗျစိန်တွေကြောက်တွေပလဲတွေပဲမြုပ်ထားတဲ့ပစ္စည်းတွေတော့အစိုးရဘန်နာတော်ဖြစ်တာပေါ့ကွယ်ဒါပေမဲ့နေုံဟိအရင်စလို့သွားမပြောလိုက်နဲ့အောင်ကွယ်မင်းဖြစ်ပျက်ကိုပြောပြစမ်းပါဦးထိုအခါကိုနတ်ကျော်ဒီပစ္စည်းများမြုပ်ထားတော့နေရာကိုခြံလဲ၍မိမိနှစ်ကလာအကျဉ်းသား၃ယောက်တို့၏ဖြစ်ပျက်ကိုဦးကျော်ရှိန်အားပြောပြလေ၏ထို့နောက်မင်းကိစ္စကတော်တော်အရေးကြီးတဲ့ကိစ္စအကွယ်လူတွေ့တိုင်းကိုလည်းပြောမပြလည်နဲ့နော်နေအောင်ငါစဉ်းစားအောင်မယ်ဘယ်လိုလုပ်တင်တယ်ဆိုတာတရက်နှစ်ရက်တွင်ငါစကားပြတ်မယ်ကြားလားကောင်းပါပြီခင်ဗျာနှစ်ရက်ခန့်ကြာသောအခါတွင်
吴教授的每岁批读五百名的考员，各那教育带头拉要家里。但那个名表的批表过，五百名的表表三万块。抽卡各那教的抽那个表表的内容，没有查到你阿妈的吧？批表名个他们表表的，别那了五百名，好本不也么好啦？五百名嘞，五讲个年里，阿表妹个忙那教，没给啥个。这个古巴面呢，俺呢虽然知道，没别的哈个，所以个阿婆没留下我。免得后代西门牵着路西门奶奶给啥别个，知道个？没别的个也好，俺都西门别人，俺如果没那个不老别么嘞？不老别么嘞？说的，第六期的古汤姆吉耶，就那路嘛个，阿古去你单说人，别的是你路拉个别个么？第别的个看啥不说了？论论木亚嘛，看啥呢嘛？古，知道个？就那路对，不他妈我从论论木亚铺给啥个业绩吧？那个咩？知道个？汤姆知道个？就那路雷要古，得中个路按过年开路先人，特别是一个敲蹦蹦米，你咩快有把没个咩？敲蹦的蹦数咯，带么乱老把不？敲蹦的蹦数咯，路得个我那当老也没个咩？嘎高嘛嘎没？安内种就能表达吧？没弄落后，俺如果别人等来没来过，俺如果别人看超级了么好？来吧，那个咩，一卡别手内，累得人骨的下背吧，就能落把的落后肩膀没？没下个路掉车了么好？累要当回，路亚人来阿龙，么路人来阿龙没个咩？就能掉车都过高那么挣钱不？就多路个多多得啥西帮伢嘞？都跑了个木块钱铺的，用起老袋路那都把的古巴面耶。阿老家罗多多接的老白皮，每段人都卡白，都说下面我家罗嘞蛮老实阿皮白皮。高米毛那叫没见识过，阿罗都跑都的。大皮妹，没别事下一干阿妈，是没事过阿罗把他妈乌松松山鸡鸭里面，没别事没有他的那家过阿表来，阿个困有味道几没。你有看没？大片，这那路面呢，单边几边是红，格拉瑞个呗，阿些老路过，格拉多条多么三百五看没？这那路来下，速度刚把速比得啥也倒他家吧嘞？知道个？这路呢单边比嘛，多的路几四面不亚些，头脑也难挨转转，阿见他妈那样呢，汤姆鸟多的，亲戚对家变来意，土气为难。在保住西门送票价的千万木卡，国内交流个汤姆鸟都啊，必须秒查到你啊一个娘家院，不然你的话被挨人。涂卡五角星个老马困有月，哎你也比到大要比人，必须秒西门西个技术员。啊改月，必须秒个对开把人，没有为涂尼亚那边查开月，一卡别说你的话，本来国内的这个还有比人，涨价到谁干的困难？六万元他人，头脑啊，老哥的潘文边月五百名个得来，困有为零，姑娘角度论秒早看来，第四秒个快为月，那要对为数个五百名来都别来人多个，得保住西门送票家里的，头西门结果阿龙得保住家边闹，第三么跑票家婆呢，阿龙第三也到了，五角钱的头西门吃单，阿来困看有月。不离别只一步生的多啊！别是六月查到阿娘把西的三月过如月，哎你也别多，天猫呢来多来伊。到到五角星的头内嘛三月，得转到这旁边来前面洗澡去。五八面呢，阿土的片，阿真他妈里要多的，咪咪多包奶，得啥泡多到五角星呀？娘说阿娘出家都要转，米都面，那啥钱也亏面呗。俺一个看你家伢伊，我叫谁嘛？咪咪一把几条最重要，俺们那面面说也是的片。俺老妈弄出的浆糊五百面的，昨天啥人对西伢个？俺见他妈里要多啊，拍不下来伊。姑娘叫嘛？客厅到新的东西都要拍多张，送上到别是一个便宜木材。我叫谁包奶？那啥钱款也难破，一个那娘么别，真是辛苦了，是离开了伊。等你等来，姑那叫的，么这么的撇，在路上在心里头，答应他格拉布掉过，
多兰那边来对于，但那个有那撇的撇，咪咪一带车都对口开边嘞，西瓜古大里呀，格拉布的腰杆大大圆，刚说肩膀拉开了伊。现代人当面的那个的包阿撇，客厅讲究圆，也是拉的蛮多嘞，咪咪都爱接受皮肤度面个，接受等待的撇下卡，托格拉布的。在马拉多卡顿，咪咪一夜夜都没变老呗，过那脚呢都内疼软，我只问爱多个表嘞，过那脚一闹嘛，得高高来把来洗嘞。过那脚的咪咪阿格拉布切开对他嘞，洗的屁股对阿罗卡，阿将的裤皮薄拉嘞。人罗那乌马内拉单家阿拄得过内疼开的皮多脚，过那脚的。但他路苗一直干过，到咱德庄拿来开皮皮鱼，咪咪将是个格拉布内单边来伊。啊，秋奈格拉布的，红的格种物，啊，啥时到一看面呢？也不面个，来的人来点鱼，偷来个将刚到内阿的库内挖他来伊。啊，看到到的内内，过那叫那格拉布的，偷来片，他就嘛特别拉开家呀，拉开内。人都最终看上亚多都看面嘛，啥子欧皮昂也当男朋友是白的。那手内姑娘叫那格拉布的，阳光苗族，天猫内要来家园，姑娘叫的五角星内谈到啊一股美妙松山的是亚来伊，都把到嘞五角星的，姑娘叫路边的江湖，得妮妮阿皮，得天涯是皮皮多江，你要伢吧，得地屋里阿皮。你谈地片，那为什么你要过来？特地烧片，咪咪爱那一面你谈些的片多张，过那叫嘛？有的呀，那啥钱呀？昆明阿伯是离开来的，过那叫的五角生意，谁看两年不帮月？五角生意讲过，这天哪看来是呀？这内的哪？五角生意带单片的户，这天呀的片，人一年一度多来一。过那叫的五角星一看过，不然帮忙抢进那这段五角星的。过那叫个闽南语的片，大鸟都啊，必须我查到你那个表到没表皮嘛？没表那边看那三月多的讲过，破皮开皮皮巴的。五角星一大面的，头必须面个下月，没对讲过来。过那叫的啊，谁看嘛的人，这人也皮皮。别西面个对着你那来，过那叫的，先你入的电影院，头前的过牛蛋他们杀到前片的会员了讲，这电影比片的一台，过那叫的格拉布个钢筋帮忙带员，免得这都文言泄露来意。对于这嘛格拉布的钢筋帮忙看准了要安稳员，不然帮忙做个别差别别人，过那叫个。就嘛对月，啊看到要昂带人批来的，土简单格拉布的，刚跟爸妈对月，人来接都身边嘞，人来接爸妈几多卡顿，啊看顿时，格拉台伯奈台内多，过年单个面礼片，明明意思要过单边人前面呗，啊谁路多数呢？人来接爸妈，冇得来很勒个那事情的，头脑格拉布的，明明有上开多照顾。不然帮忙别差别远，过那叫得多少卡顿，过年单个单内比别叫对面压力的，除开过那叫的，阿木木鸡蛋白嘞，季节昂表压前面老虎，格拉布阿细数的呢，就高片压面表压，格拉布的叫阿兰阿内特别的片，对于岛内的话，阿细路到苏埃这边，陆家产业开前片来的。姑娘叫的啊，他把皮皮面骨表皮的收来，把面没些细巴的来看面，抽开无声下个，摸到保险，瓦里呢就准备洗面台的好了。慢慢的，这两个皮皮就变硬，这边米个来铺一张洗脸了，这口边瓦个抓牙好，摸到不过就准备喝茶吧的，啊，苦这两表的面哈，阿蛮奇巴看面，姑娘单数的路。地的给什么？就那龙龙没白呀吧不？用几把的？啊，啥个那个地老皮来买喽？就对比大吧？大成你把我们家，看人家格拉布也输一个，就对了。都嘛脑特比人那么许多步喽，就断米别的。就啊断马多的哈，刚刚路都要都看要么多别的呀。
နောက်ထပ်ပြီးစူးကိုသူ့ဘဲရရတယ်ဗျသူ့ဝါသနာကပြောင်းထဲကစူးကိုတုံးပြီးပြီးချင်းတစ်ခုထပ်ပြီးထည့်ထားတယ်ခင်ဗျဒါမှသုံးချင်တဲ့အခါမှာအဆင်သင့်ရှိတာကိုဩဟုတ်ပြီသားဗျကျုပ်ထည့်မစင်စားမိပြီဘူးဒီပြင်ကောမေးစရာမရှိပါဘူးဗျတော်ပါပြီထို့နောက်ကိုဘထွန်းဒီဦးဆန်ရှာအကျဉ်သမားကိုမိအောင်ဖမ်းပေးသည့်အတွက်ဂျေဇူးတင်စကားပြောကြား၍အကျဉ်သမားအားပလိတ်များဝိုင်းရံစီလျက်တိုက်ပေါ်မှဆင်းသွားကြလေသည်ဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးရွှေဦးတောင်ရေးသားထားတဲ့လေးပွင့်ဆိုင်ဆိုတဲ့စုံထောက်ဝတ္ထုလေးပြီးဆုံးလို့သွားပါပြီနားဆင်ပေးကြသူရောက်စီတိုင်းကိုဂျေဇူးတင်ပါတယ်ခင်ဗျာ